in Burmese. မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေခင်ဗျာ VOA American တိုင်းရဲ့2022ခုနှစ်စက်တင်ဘာလ26ရက်တနင်္ဂနွေနေ့မနက်ခင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေလိုင်းဒိုမီတာ2540 51နဲ့ VOA ရဲ့ Facebook စာမျက်နှာ YouTube စာမျက်နှာကပါကျွန်တော်တို့ရုပ်သံအဖြစ်နဲ့အခုစတင်ထုတ်လွှင့်နေပါပြီခင်ဗျာကျွန်တော်ညောင်ဝင်းအောင်ပါဒီကနေ့မနက်ခင်းအစီအစဉ်တွေကိုတာဝန်ယူတင်ဆက်သွားမှာပါမင်္ဂလာပါရှင်ကျွန်မအခင်မြတ်တပ်ပါဒီမနက်ခင်းသတင်းတွေကိုမတ်တင်ကြီးထိုင်တဲ့အတူကြီးညာပေးမှာပါအခုနယူးယောက်မှာကျင်းပနေတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာစနေနေ့ကမလေးရှားနဲ့ထိုင်းတို့ကမြန်မာအရေးအလေးထားတင်ပြခဲ့ကြပါတယ်တရုတ်နဲ့ကနေဒါတို့ကြားတန်တမာရေးရညှိနှိုင်းမှုတွေပြီးမှာတော့သူတို့ဖမ်းထားသူတွေကိုပြန်ပြီးလွှတ်ပေးလိုက်ကြပါတယ်ကမ္ဘာတစ်လောကိုဗစ်ကာကွယ်ဆေးထိုးနှံပြီးသူကသန်း6000ကျော်ရှိနေပြီလို့ John Hopkins တက္ကသိုလ်စစ်တမ်းမှာဖော်ပြထားပါတယ်ဒီလိုထူးခြားတဲ့သတင်းလေးတွေကြားမှာပါကိုညာဝင်းအောင်ဟုတ်ကဲ့ပါခင်ဗျာဒီကြားပြင်းတဲ့ဒီမွန်ဆုမြို့မှာစစ်ကောင်စီတပ်တွေနဲ့ဒေသခံ PDF တွေကြား၈နာရီကြာတိုက်ပွဲပြင်းထန်ခဲ့ပါတယ်တနည်းကလောက်တိုက်ရတာပေါ့နော်အဲသူတို့ကလက်နက်ကြီးအကူရပေါ့နော်အဝေးကနေလမ်းထုတ်ပြတာပေါ့အဲ့ဒါကျွန်တော်တို့နဲ့သူတို့ကခစ်တွေ့မှုမတွေ့နိုင်တဲ့အတွက်ကျွန်တော်တို့ကအဝေးတရင်နေအပြီးမှာနားစင်ရဖို့ရှိပါတယ်မြန်မာနိုင်ငံမှာအသက်12နှစ်ဝန်းကျင်ကလေးတွေကိုကာကွယ်ဆေးထိုးပေးမဲ့အစီအစဉ်ပေါ်ကျန်းမာရေးပညာရှင်တွေရဲ့အမြင်မြန်မာပြည်ဆိုင်ရာအမေရိကန်မူဝါဒဘာတွေလိုအပ်ချက်ရှိနေပါသလဲတခါထိုင်းနိုင်ငံရဲ့လူမောင်ခိုကူးခံရတဲ့မြန်မာတွေရဲ့အခြေအနေတွေကိုတင်ပြသွားဖို့ရှိပါတယ်အပတ်စဉ်ကဏ္ဍတွေကိုလည်းထုတ်လွှင့်ဖို့ပြင်ဆင်ထားပါတယ်အခုရင်ဆုံးတော့တနင်္ဂနွေနေ့မနက်ခင်းထိပ်တန်းရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါက်ကင်မျိုးတက်နဲ့မတ်တင်ကြီးထိုက်တို့ပြောပြပေးပါအောင်ဗျာနယူးယောက်ကုလသမဂ္ဂရုံးချုပ်မှာကျင်းပနေတဲ့86ကြိမ်မြောက်ထွေထွေညီလာခံမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးစိုးရိမ်စိတ်ပူကြောင်းနဲ့လိုအပ်တဲ့အကူအညီတွေကိုပေးနေကြကြောင်းမလေးရှားနဲ့ထိုင်းအစိုးရခေါင်းဆောင်တွေကစနေနေ့သူတို့ရဲ့မင်ခွန်းတွေထဲမှာထည့်သွင်းပြောကြားခဲ့ကြပါတယ်မလေးရှားဝန်ကြီးချုပ် Ismail Sabri Yaakob ကမြန်မာအရေးဟာအထူးစိုးရိမ်ရစေအခြေအနေမှာရှိနေပြီးမြန်မာပြည်ထောင်အဖြေရှာဖို့အရေးကြီးလိုအပ်နေတယ်လို့ကမ္ဘာနိုင်ငံတွေကိုစနေနေ့ပြောကြားတဲ့မင်ခွန်းမှာတင်ပြခဲ့ပါတယ် Situation in MyanmarRemains of grave concern. မြန်မာနိုင်ငံရဲ့ချင်းနေဟာအထူးစိုးရိမ်စရာကောင်းနေစေဖြစ်ပါတယ်။မြန်မာပြည်သူတွေရဲ့ဆန္ဒနဲ့အကျိုးစီးပွားကိုလေးစားဖို့ဘယ်လောက်အရေးကြီးလဲဆိုတော့ကိုမလေးရှားကပြည့်စုံအောင်ထုတ်ကိုမပြောနိုင်မဖြစ်နေပါတယ်။အထူးသဖြင့်မြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့ကြီးမားတဲ့စိန်ခေါ်မှုတွေအတွက်ငြိမ်းချမ်းတဲ့အဖြေရှာနိုင်မှုလိုနေတာပါ။မြန်မာနိုင်ငံရဲ့လူခွင့်အခြေအနေတွေအတွက်မလေးရှားကအထူးစိုးရိမ်နေတာနဲ့အတူဒါဟာနိုင်ငံရင်းကျန်းမာရေးဆောင်ရွက်မှုစနစ်မရှိတဲ့လောက်ဖြစ်နေမှုကြောင့်ပိုဆိုးလာဖို့ပဲရှိပါတယ်။ဒါကြောင့်လူကနေသူတွေစီအကူအညီတွေရောက်နိုင်မှုအဓိကလိုအပ်နေတာပါလို့ပြောသွားတာပါ။ထိုင်းဝန်ကြီးချုပ် Project Chan Ho Cha ကလည်းစနေနေ့အတွက်ကြိုတင်ရုပ်သံမင်ခွန်းပေးဖို့ရမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးနိုင်ငံတွင်းပြန်လည်တွေးဆရေးနဲ့ငြိမ်းချမ်းတဲ့ဝန်ကျင်တစ်ခုကိုဖန်တီးပေးနိုင်ဖို့အတွက်တန်တမန်နီလန်းဘောင်းဆောင်ကိုတုံပြီးပံ့ပိုးကူညီပေးမှာဖြစ်ကြောင်းပြောပါတယ်။ဒါအပြင်အာဆီယံဖွဲ့ဝင်နိုင်ငံဖြစ်တဲ့အိန္ဒိယချင်းမြန်မာအတွက်အာဆီယံခေါင်းဆောင်တွေချမှတ်ထားတဲ့အချက်၅ချက်ပါသဘောတူညီချက်အတိုင်းထိုင်းနိုင်ငံကအပြည့်အဝပံ့ပိုးပေးမှာဖြစ်ကြောင်းနဲ့ကျန်းမာရေးနဲ့လူသားချင်းစာနာမှုဆိုင်အထောက်အကူတွေပေးဖို့ပါပူးပေါင်းဆောင်ရွက်မှာဖြစ်ကြောင်းပြောပါတယ်။ကုလသမဂ္ဂအထွေထွေညီလာခံမှာစနေနေ့ကအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီမင်ကွန်းပြောတာမှာကမ္ဘာတစ်လောအချမ်းဖက်ဝါဒဖြန့်ဖြူးရေးအတွက်အာဖဂန်နစ္စတန်မြေကိုအသုံးချလှုပ်ဆောင်မလာရေးအရေးကြီးကြောင်းထည့်သွင်းပြောဆိုပါတယ်။အာဖဂန်နစ္စတန်တွင်းကအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်လူနည်းစုတွေကိုကူညီဖို့လဲကမ္ဘာ့အကောင်ဆောင်တွေကိုသူကတိုက်တွန်းပါတယ်။2001ခုနှစ်စက်တင်ဘာ17ရက်နေ့အယ်ခိုင်ဒါအကြမ်းဖက်ဝါရဆဲတိုက်ခတ်မှုတွေနောက်ပိုင်းအမေရိကန်နဲ့မဟာမိတ်တွေစတင်ခဲ့တဲ့အာဖဂန်စစ်ပွဲတွေကနေအနှစ်20အကြာမှာတပ်ဖွဲ့တွေရုတ်သိမ်းဖို့အမေရိကန်ကဆုံးဖြတ်ပြီးတဲ့နောက်ဩဂုတ်လအတွင်းမှာပဲအာဖဂန်ကိုတာလီဘန်တို့ထိန်းချုပ်ခဲ့တာဖြစ်ပါတယ်။အာဖဂန်မျိုးကိုသုံးပြီးအကြမ်းဖက်ဝါဒဖြန့်ဖြူးတာမျိုးအကြမ်းဖက်ဝါဒဆွဲတိုက်ခတ်မှုတွေပြင်းစင်တာမျိုးလုပ်မလာအောင်အသေးချာဆောင်ရွက်ဖို့အရေးကြီးတယ်လို့အိန္ဒိယဝန်ကြီးချုပ်ကပြောပါတယ်။အချင်းမခိုင်သေးတဲ့အာဖဂန်ချင်းနေကိုကိုယ့်ရဲ့တကူကောင်းဆန်တဲ့အကျိုးစီးပွားအတွက်လက်နက်တပွဲအသုံးချတာမျိုးမလုပ်ဖို့သတိထားရမယ်လို့လည်းအိန္ဒိယဝန်ကြီးချုပ်မိုရီကထပ်လောင်းပြောဆိုလိုက်တာဟာဆိုရင်အိန္ဒိယနဲ့အာဖဂန်ကြားမှာရှိတဲ့ပါကစ္စတန်ကိုရည်ညွှန်းပြောဆိုဖို့ရပါတယ်ရှင်။တန်တမန်ရေးရညှိနှိုင်းခဲ့ပြီးတဲ့နောက်မှာကနေဒါနဲ့တရုတ်နိုင်ငံတွေမှာဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးလိုက်တဲ့အတွက်စနေနေ့မှာပဲဌာနကိုအသီးသီးပြန်ရောက်သွားကြပါပြီ။ကနေဒါနိုင်ငံသားတွေဖြစ်တဲ့ Michael Spavor နဲ့ Michael Kovrick တို့စနေနေ့မနေ့ပိုင်းမှာကနေဒါနိုင်ငံ Alberta ကက
Calgary ကိုလေယာဉ်နဲ့ပြောင်းလာပြီးဝန်ကြီးချုပ် Justin Trudeau ကကြိုဆိုလိုက်ပါတယ်။သူတို့ဟာ2018ခုနှစ်ကတည်းကတရုတ်နိုင်ငံမှာဖမ်းဆီးခံရတာပါ။ American မှာတရားရင်ဆိုင်ဖို့အတွက် American အနာဘယ်နီတောင်းဆိုနေတဲ့တရုတ် Huawei နည်းပညာကုမ္ပဏီထိတ်တန့်အရာရှိမန်ဝမ်ချိုးကိုကနေဒါမှာဖမ်းဆီးလိုက်ပြီးတရင်နှစ်ပတ်မပြည့်ခင်မှာပဲကနေဒါနိုင်ငံသားနှစ်ယောက်ကိုဖမ်းဆီးလိုက်တာဖြစ်ပါတယ်။ရပ်ပေါင်း1000ကျော်အဖမ်းဆီးခံရတဲ့ကနေဒါနိုင်ငံသားနှစ်ယောက်ဌာနေပြောင်းလာပြီးမိနစ်ပိုင်းအကြာမှာပဲ Huawei ကုမ္ပဏီရဲ့ဗန်ဒိုင်းဆန်အမှုဆောင်အရာရှိချုပ်မန်ဝမ်ချိုးရဲ့လေယာဉ်ကလည်းတရုတ်နိုင်ငံကိုဆက်အုပ်သွားတာဖြစ်ပါတယ်။သူမှပြန်လွတ်လာတဲ့တရင်ကိုတရုတ်ဗဟိုရုပ်သံကထုတ်လွှင့်ပေးနေတယ်လို့တရုတ်နိုင်ငံခြားရေးဌာနပြောခွင့်ရကလည်းသူ့ social media မှာမန်ဝမ်ချိုးကနေဒါကပြန်ထွက်လာခြင်းကစပြီးတင်ထားတာပါ။အမေရိကန်နိုင်ငံရဲ့ဝန်ကြီးအန်ထနီဘလင်ကင်ကလည်းကနေဒါနိုင်ငံသားနှစ်ဦးပြန်လွတ်ပေးဖို့တရုတ်အာဏာပိုင်ရဲ့ဆုံးဖြတ်ချက်ကိုကြိုဆိုခဲ့ပါတယ်။နှစ်ဖက်ကြားအပြန်အလှန်လေးစားမှုအမှတ်ခံနိုင်မယ်ဆိုရင်ကိုရီးယားနှစ်နိုင်ငံကြားထိပ်သီးဆွေးနွေးပွဲကိုမြောက်ကိုရီးယားဘက်ကထပ်မံချင်းပလို့ကြောင်းမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းရဲ့ညီမကင်ယိုဂျွန်ရဲ့ပြောဆိုချက်ကိုကိုးကားပြီးနိုင်ငံပိုင်း KCNA သတင်းကဖော်ပြပါတယ်။အမေရိကန်နဲ့တောင်ကိုရီးယားရဲ့ရန်လိုတဲ့မူဝါဒနဲ့စံနှမျိုးချင်းသုံးမှုလို့မြောက်ကိုရီးယားကခေါ်ဆိုလိုက်ပြီး1950-53ကိုရီးယားစစ်ပွဲအဆုံးသတ်ရေးတရားဝင်ဆွေးနွေးပွဲတွေမတိုင်ခင်မှာဒါရီကိုဆွန့်လွတ်ဖို့မြောက်ကိုရီးယားဘက်ကတိုက်တွန်းလိုက်ပြီးနောက်တနေ့မှာပဲအခုလိုမှတ်ချက်ပေးပြောဆိုတာဖြစ်ပါတယ်။1950-53ကိုရီးယားစစ်ပွဲကိုစစ်ပြေငြိမ်းမှုနဲ့အဆုံးသတ်ထားတာဖြစ်ပြီးငြိမ်းချမ်းရေးစာချုပ်မရသေးတာကြောင့်စီးမျက်စီကန့်တွေအရအမေရိကန်ဥဆောင်တဲ့ကုလသမဂ္ဂတပ်ဖွဲ့တွေဟာမြောက်ကိုရီးယားနဲ့စစ်ဖြစ်နေစေဖြစ်ပါတယ်။မြောက်ကိုရီးယားဘက်ကနျူကလ িয়ার လက်နက်တွေစမ်းသပ်နေမှုကြောင့်စစ်ပွဲကိုတရားဝင်အဆုံးသတ်ရေးကမရှင်းမလင်းဖြစ်နေပါတယ်ရှင်။ဒီရီအမေရိကန်တန်မနက်ဖက်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေ9နာရီထိပိုင်းဒိုမီတာ24 kHz 12.13 9ပိုင်းဒိုမီတာ40 kHz 9.13 9ပိုင်းဒိုမီတာ57 kHz 5859နဲ့ပိုင်းလိုက်မီတာ190 kHz 1509တို့ကနေထုတ်လွှင့်ပေးနေပါရဲ့ရှင်။ View American တန်ကမနက်ခင်းသတင်းတွေကိုဆက်လက်ကြေညာနေပါတယ်။ဂျမနီနိုင်ငံမှာချင်းပါမဲ့တနင်္ဂနွေရွေးကောက်ပွဲမှာတန်ကင်တည့်ရလို့နောက်ဆုံးမဲဆွဲပွဲမှာဂျမနီဝန်ကြီးချုပ်အန်ဂလာမာကယ်ကဂျမနီရဲ့အနာဂတ်ကိုပုံဖော်ဖို့သူ့ပါတီရဲ့ဥက္ကဋ္ဌအာမင်လာရှက်ကိုသူ့နေရာဆက်ခံမဲ့သူဖြစ်မဲပေးကြဖို့ပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်။နောက်ဆုံးကပ်ယူတဲ့စစ်တမ်းအရအသက်60ရွယ်လာရှက်ကိုဆိုရှယ်ဒီမိုကရက်တဦးဖြစ်တဲ့ပြန်ပက်အိုလာဖ်ရှူစ်လောက်လူကြိုက်မများကြပေမဲ့ထောက်ခံမှုကတိတိတသားမကွာတဲ့အတွက်ဘသူအနိုင်ရမယ်ဆိုတာခံမှန်းရခက်တဲ့ရွေးကောက်ပွဲဖြစ်နေတာပါ။ဒါကြောင့်16နှစ်ကြာဂျာမနီနိုင်ငံရေးကြီးစိုးခဲ့တဲ့မာကယ်ကနိုင်ငံရေးကနှုတ်ထွက်ဖို့စီစဉ်ထားပေမဲ့အခုနောက်ဆုံးရွေးကောက်မဲဆွဲပွဲမှာသူ့ပါတီကပါတီဥက္ကဋ္ဌလာရှက်ကိုသူကိုယ်တိုင်ပါဝင်လှုပ်ရှားမဲဆွယ်နေတာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကပ်ပြီးရောဂါစတင်ဖြစ်ခဲ့ပြီးနောက်ပိုင်းကမ္ဘာတစ်လွှားမှာလူပေါင်းတန်မနက်ဖြန်အတွက်အရေးကြီးတာကဘသူပဲအုပ်ချုပ်လာပါစေဂျာမနီနိုင်ငံကြီးတည်နေမှုဆက်ပြီးရှိနေဖို့ပဲဖြစ်ပါတယ်လို့ဝန်ကြီးချုပ်ကပြောထားတာပါ။ပြီးခဲ့တဲ့သတင်းပတ်သက်ပြုတ်လုံးမဲ့မဲဆွယ်ပွဲမှာမာကယ်ကလာရှက်ကိုသူ့မဲဆန္ဒနဲ့ဖြစ်တဲ့ဘောလ်တစ်ကန်ယူရန်ဒေတာကိုခေါ်သွားတယ်လို့တောက်ကြံနေကတော့သူ့ conservative တွေကြီးဆိုတဲ့ Munich မှာမဲဆွယ်ပွဲအပိတ်လူလူစုဝဲပွဲပြုလုပ်ပေးခဲ့တာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကပ်ပြီးရောဂါစတင်ဖြစ်ခဲ့ပြီးနောက်ပိုင်းကမ္ဘာတစ်လွှားမှာလူပေါင်းတန်း 6,000 ကျော် COVID-19 ကာကွယ်ဆေးထိုးနှံပြီးဖြစ်ကြောင်း John Hopkins တက္ကသိုလ်ရဲ့ Corona Virus ဆိုင်ရာစင်တာကထုတ်ပြန်ပါတယ်။စနေနေ့နေ့ကမှအချိန်ထိကမ္ဘာတစ်လွှားကလူပေါင်း 6.6 ဘီလီယံလောက်ကအနည်းဆုံးကာကွယ်ဆေးတစ်ချိန်ထိုးနှံပြီးဖြစ်တယ်လို့စင်တာကဖော်ပြပါတယ်။အမေရိကန်ပြည်သူတန်း 60 လောက်ဟာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးအပြည့်ထိုးပြီးတဲ့နောက်အပြည့်အနေနဲ့နောက်တစ်လုံးထပ်ထိုးဖို့သတ်မှတ်ချက်နဲ့ကန့်ညီကြောင်းသမ္မတဂျိုးဘိုင်ဒန်ကပြောဆိုပြီးနောက်တနေ့မှာပဲအခုထုတ်ပြန်ချက်ထွက်လာတာပါ။သတ်မှတ်ချက်နဲ့ကန့်ညီတဲ့အမေရိကန်တွေအနေနဲ့COVID-19 ကာကွယ်ဆေးနောက်တစ်လုံးထပ်ထိုးကြဖို့လဲသမ္မတဘိုင်ဒန်ကတိုက်တွန်းလိုက်ပြီးသူလည်းအမြန်ဆုံးထိုးမယ်အကြောင်းပြောဆိုထားပါတယ်ရှင်။ထောင်နဲ့ချီတဲ့ဟေဒီဒုက္ခသည်တွေနဲ့ပြည်နေခဲ့တဲ့ Texas ပြည်နယ်က Del Rio Nezha Gate ကိုစနေနေ့ညနေအစောပိုင်းမှာဒဇယ်တပိုင်းပြန်ဖွင့်ပေးလိုက်ပြီးလို့ American အကောက်ခွန်ရဲ့ Nezha လုံခြုံရေးဌာနကပြောပါတယ်။Del Rio Gate မှာကုန်သွယ်ခီးသွားလုပ်ငန်းဆိုင်ရာပြန်လည်ကင်တွယ်နေပြီဖြစ်ပြီးစနေနေ့ညနေ၄နာရီမှာခီးသည်တွေဝင်ရောက်ဖို့စတင်ဖွင့်ပေးမှာဖြစ်တယ်လို့ကုန်ကားတွေအတွက်တော့တနင်္လာမနေ့ပိုင်းမှာပြန်ဖွင့်ပေးမယ်လို့အကောက်ခွန်ရဲ့နေဆက်လုံခြုံရေးဌာနကကြေညာချက်ထုတ်ပြန်ပြောဆိုပါတယ်။ Haiti ဒုက္ခသည်1000ခွဲလောက်မက္ဆီကိုဘက်ကနေ American ဘက် Del Rio ကိုရုတ်တရက်ရောက်လာပြီးနေဆက်ဖြတ်ကျော်တဲ့တံတားရဲ့ American ဘက်ချမ်းမှာယာယီတိုက်ထိုးနေကြတာဖြစ်ပါတယ်။
တရုတ်နိုင်ငံတျန်နမင်ရင်းပြင်အရေးနှစ်ပတ်လည်အောက်မေတ္တိယအခမ်းအနားတွေကျင်းပနေတဲ့ဟောင်ကောင်ရဲ့အကြီးဆုံးအရက်ဖက်အဖွဲ့အစည်းတစ်ခုဟာလမ်းနဲ့ချီပြီးနိုင်ငံရေးအရာပြင်းပြင်းထန်ထန်ဖိအားပေးခံရပြီးတဲ့နောက်အဖွဲ့ကိုဖျက်သိမ်းဖို့ဆုံးဖြတ်ချက်ကိုအတည်ပြုလိုက်ပါတယ်။ Hong Kong Alliance in Support of Patriotic Democratic Movements of China တရုတ်မျိုးချင်းများရဲ့ဒီမိုကရေစီရေးလှုပ်ရှားမှုကိုထောက်ခံရေး Hong Kong မဟာမိတ်အဖွဲ့ဟာဆိုရင်အဖွဲ့ခေါင်းဆောင်အတော်များများလမ်းနဲ့ချီထောင်ကျနေကြပြီးအဖွဲ့ကိုဖျက်သိမ်းဖို့ဆုံးဖြတ်ခဲ့တဲ့ဟောင်ကောင်ရဲ့အရက်ဖက်အဖွဲ့အစည်းဖြစ်ပါတယ်။အဖွဲ့ဝင်တွေကစနေနေ့ကအရေးပေါ်ဆွေးနွေးပွဲကျင်းပခဲ့ပြီး32နှစ်တာသက်တမ်းရှိပြီဖြစ်တဲ့အဖွဲ့ကိုဖျက်သိမ်းရေးဒါဇင်နဲ့ချီပြီးမဲထည့်ခဲ့ကြတာဖြစ်ပါတယ်ရှင်။တနင်္ဂနွေနေ့မနက်ခင်းထိတ်တန်းအောင်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါက်ခင်မျိုးတက်နဲ့မတင်ကြီးထိုက်တို့ပြောပြခဲ့ကြတာပါခင်ဗျာအခုတော့သတင်းပေးပို့ချက်တွေကိုကျွန်တော်တို့ဇက်တိုက်ဆိုသလိုထုတ်လွှင့်သွားမှာဖြစ်ပါတယ်အဲ့ဒီတဲကမှကရားပြည်နယ်ဘက်ကအခြေအနေနဲ့စတင်ကြပါတယ်ကရင်နီကရားပြည်နယ်ဒီမော့ဆိုမြို့နယ်မှာစက်တင်ဘာ25စနေနေ့က၈နာရီကြာအောင်စစ်ကောင်စီတပ်နဲ့ပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ခဲ့တယ်လို့ကရင်နီ KNDF တပ်စုမှုတူက VOA ကိုအတည်ပြုပြောဆိုပါတယ်တိုက်ပွဲအတွင်း KNDF တပ်ဖွဲ့ဝင်တူဒဏ်ရာရရှိခဲ့တယ်လို့အနီးအနားကတော်ဖူးကြာရွာသားတွေကလည်းထွက်ပြေးနေရတယ်လို့ပြောပါတယ်ဒီမော့ဆိုရဲ့အခြေအနေရန်ကုန်ကလာတဲ့သတင်းကိုတော့ကိုခမောင်စိုးမင်းပြောပြပေးပါအောင်ဗျာကယားပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းဒေသခံပြည်သူကာကွယ်ရေးအဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားရက်ဆက်ဆိုးတလူတိုက်ပွဲတွေဖြစ်ပွားနေပါတယ်ဒီလစက်တင်ဘာ24ရက်နေ့ညနေပိုင်းကုန်းသာရွာနားမှာကရင်နီအမျိုးသားကာကွယ်ရေးတပ် KNDF နဲ့ကရင်နီတပ်မတော် KA ပူးပေါင်းအဖွဲ့ကတဖက်စစ်ကောင်စီတပ်တို့ကတဖက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်မနေ့ကစက်တင်ဘာ25ရက်မနေ့9နာရီကနေညနေ6နာရီအထိကုန်းသာရွာဒေါ်ငန်းခါရွာဘက်မှာပဲတိုက်ပွဲတွေဆက်လက်ပြင်းထန်ခဲ့တယ်လို့ KNDF တပ်ရင်း6တပ်စုမှုတအူက VOA ကိုအတည်ပြုပြောပါတယ်။ကယားပြည်နယ်မှာဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေဖြစ်ကြတဲ့ KNDF, KA, PDF တို့သုံးဖွဲ့ပူးပေါင်းတဲ့စစ်ကောင်စီတပ်ဖွဲ့တို့အကြား၈နာရီလောက်ပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကအဝေးပြေးလက်နက်ကြီးတွေအဆက်မပြတ်အသုံးပြုခဲ့တယ်လို့ KNDF တပ်ရင်း6တပ်စုမှုတဦးက VOA ကိုပြောပါတယ်။တနည်းကလောက်တိုက်ရတာပေါ့နော်။အဲသူတို့ကလက်နက်ကြီးအားကိုးတော့ပေါ့နော်။သူတို့ကဟိုအဝေးကနေလမ်းထုတ်ပြတာပေါ့။အဲဒါကျွန်တော်တို့နဲ့သူတို့ကခစ်သွေးမှုမတွေ့နိုင်ဘူးပေါ့နော်။မတွေ့နိုင်တဲ့အတွက်ကျွန်တော်တို့ကအဝေးကနေလမ်းပြကြရတော့ဒီညနေဘိုင်းကြတော့ကျွန်တော်တို့ကအဲသူတို့ပြည်ပြည်မှာသူတို့တဆောက်ဆောက်ခွာသွားတော့ဗောနော်အဲခိခတ်တရရမှုကတရတော့ခိခိုက်တယ်ဒါပေမဲ့အဲ့လောက်မဆိုးဘူးယွာကတော့ဟိုကုန်းစာယွာကဆိုအေးမိလောင်သွားတာတော့အလေးလုံးလောက်လောင်သွားတယ်စစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာကျေးယွာအတွင်ကြားရောက်ပြီးနေအိမ်တချို့မိလောင်ခဲ့ပါတယ်ဒီလစက်တင်ဘာ24ရက်နေ့ကတိုက်ပွဲအခြေအနေကြောင့်ကုန်းသာရွာဒေါ်ငန်းခါရွာနဲ့တေစုလေရွာကဒေသခံတွေအကုန်လုံးနှိပါထွက်ပြေးနေရတယ်လို့ဒီကနေ့မှလည်းတော်ဖူးကြာရွာကျေးရွာသားတွေဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရတယ်လို့တော်ဖူးကြာရွာသားတဦးကပြောပါတယ်ဒီနေရာတော့စစ်ကောင်စီကနေရှိနေနေနေလို့ရနေတဲ့ဒီနေရာချက်ရင်းနဲ့ဆိုထိတ်ဆိုင်ရှိကြတာအများကြီးတွေတောင်းနေကြတယ်နောက်ဒီတော့ဒီနေ့ကောင်းစရာနဲ့တိုင်းကနေသူတို့အများအားဖြင့်ခုကူရယ်လေရှိရနောက်ဒီဒီဒီမှာလည်းသူတို့ဒီချခတ်ချလာတဲ့ချိန်လည်းအများကြာတယ်ပေါ့နော်။နည်းနည်းကြီးကတော့ကျွန်တော်တို့ပဲကျွန်တော်တို့ရောင်းနေတိတ်တော့အနည်းငယ်ကြာနေတော့မရှိသေးဘူးနဲ့တိုက်ပွဲရတော့ရောင်းနေနေအတွက်ကျွန်တော်တို့လည်းရှောင်ရအောင်ခြားရာတွေပြေးလာလို့ပြေးလာတော့ကျွန်တော်လည်းတိတ်ချမသိကျွန်တော်တို့ရောတော့အကုန်လုံးပြေးကြမယ်ပေါ့။အနာသိစစ်ကောင်စီတပ်ဖွဲ့တွေဟာကြားပြည်နယ်ဘက်မှာအင်အားတိုးချထားပြီးလက်နက်ကြီးတွေအစမတန်အသုံးပြုပစ်ခတ်ဒေသခံတွေကိုရရက်ဆက်ဆက်ဖိနှိပ်နေတာလို့ KNDF တပ်ရင်း6တပ်စုမှုကပြောပါတယ်သူတို့ကကျွန်တော်တို့လာမတိုက်ကျွန်တော်မတိုက်ဘူးနော်သူတို့လိုချင်တဲ့ဟာတွေကဘာတွေလိုချင်လဲအဲမျိုးပေါ့တော့မဟုတ်ကျွန်တော်တို့ပြည်သူပဲသူကဟိုအပြုတ်တိုက်ချင်တယ်လားအဲမျိုးပေါ့နော်ပြောရမယ်ဆိုကျွန်တော်တို့ကအခုဒီ KNDF အဖွဲ့စည်းကတ်ဆူလက်နဲ့အားကတော့ဟလောက်မကောင်းဘူးပေါ့နော်အဲကျွန်တော်တို့ဟိုမတရားပြနေပြမတိုက်နေတယ်အဲလက်နဲ့ကြီးကိုအကူရမကျွန်တော်အဝေးကနေလမ်းပြနေတယ်အဲကျွန်တော်တို့ရွာထဲကလူဆိုကိုကပြတူလူသူဆိုအခုတော့ဖက်ပြရပါတော့နော်
ဒီမော့ဆိုမျိုးနယ်ကတိုက်ပွဲအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကိုဖုံးနဲ့အကြိမ်ကြိမ်ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိသလိုစစ်ကောင်စီဘက်ကလည်းတစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူးခင်ဗျာဒီမော့ဆိုအခြေအနေကိုဥက္ကမောင်စွန်မင်းပြောပြခဲ့တာပါခင်ဗျာမြန်မာနိုင်ငံအပါဝင်နိုင်ငံတကာပြည်ထနာတွေကိုတန်တမန်နီလန်းနေနဲ့အပြင်းထန်ကြိုးပမ်းသွားမယ်ကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကဒီသတင်းပတ်ထဲမှာကုလသမဂ္ဂအထွေထွေညီလာခံမေးခွန်းမှာပြောဆိုခဲ့ပါတယ်ဒါပေမဲ့စစ်တပ်အာဏာသိမ်းမှုနောက်ပိုင်းနိုင်ငံရေးနဲ့လူ့အခွင့်အရေးပြဿနာတွေကြီးထွားလာနေတဲ့မြန်မာနိုင်ငံကအခြေအနေကိုဖြေရှင်းရမှာဒီတက်ပိုထိရောက်တဲ့နီလန်းတွေလိုအပ်နေတယ်လို့အကဲကတ်တချို့ကမြင်ပါတယ်ဝါရှင်တန် DC အခြေစိုက်မဟာဗျူဟာနဲ့နိုင်ငံတကာလေးလာရေးစင်တာ CSIS ကဒီမိုက်ကယ်မာတင်ကတော့အမေရိကန်အနေနဲ့အထူးကိုယ်စားလှယ်တယောက်ခန့်အပ်ပြီးတော့မြန်မာအရေးကိုဖြေရှင်းသင့်တယ်လို့တိုက်တွန်းပါတယ်မြန်မာအရေးကျွမ်းကျင်သူမိုက်ကယ်မာတင်ကို VOA ကဆက်သွယ်မေးမြန်းထားတဲ့အထက်ကမှဒီတချို့တော့မတ်တင်ကြီးထိုက်ကကောက်နှုတ်တင်ပြထားပါတယ်မဟာဗျူဟာနဲ့နိုင်ငံတကာလေးလာရေးစင်တာ CSIS ရဲ့အရှိတောင်အရှအစီအစဉ်ကမြန်မာဆန်ရကျွမ်းကျင်သူမိုက်ကယ်မာတင်ကအမေရိကန်ရဲ့မြန်မာဆန်ရမူဝါဒပြန်သုံးသပ်ခြင်း Revisiting US Policy in Myanmar ဆိုတဲ့သုံးသပ်ချက်ကိုစက်တင်ဘာလ24ရက်နေ့ကထုတ်တာမှာမြန်မာမူဝါဒဆန်ရပေါက်ဆက်ညှိနှိုင်းရေးအထူးကိုယ်စားလှယ်တူခန့်အပ်ဖို့လွှတ်တော်ကိုတိုက်တွန်းထားပါတယ်။ဒီလိုခန့်အပ်ဆောင်ရွက်နိုင်ရင်စစ်တပ်အကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့စစ်တပ်အကြီးအကဲတွေအပေါ်အမေရိကန်ရဲ့ဒဏ်ခတ်ပိတ်ဆို့မှုပိုပြီးထိရောက်ပြင်းထန်မှုရှိလာမယ်လို့ယူဆကြမိုက်ကယ်မာတင်က VOE မြန်မာပိုင်းကိုပြောပါတယ် I think it's time that Congress tells President Biden we need နိုင်ငံရေးဝန်ကြီးဌာနနဲ့ပြည်ပအစိုးရတွေကြားအမေရိကန်ဗန်ဒန်ရေးဝန်ကြီးဌာနတို့ကြားဆက်သွယ်ဆောင်ရွက်နိုင်မယ့်ပုဂ္ဂိုလ်တူကိုဆိုပြဖို့သမ္မတဘိုင်ဒန်ကိုလွှတ်တော်ကတိုက်တွန်းရမယ့်အချိန်လို့ကျွန်တော်ထင်ပါတယ်ဒါမှလည်းစေုပ်ချုပ်ရေးဖွဲ့ကတန်ခတ်ပိတ်ဆို့မှုတွန်းမြင့်နေမှာဖြစ်ပြီးမင်းအောင်လှိုင်နဲ့တက်မလို့အကြီးအကဲရရှိပြီးဆင်ရတာသိမှုစစ်ဆိုးရွားကိုဆက်ထိန်ထားနိုင်ရေးအခက်အခဲတွေ့စီမှာဖြစ်တယ်လို့လက်ရှိတိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီရီယံလူရှောင်းမှုမှာပါဝင်သူတွေကိုလက်ရှိတိုက်ခိုက်နေတဲ့မြန်မာလူမျိုးရေးတပ်ဖွဲ့တွေအတွက်လက်နက်သုံးဆောင်တွေနဲ့ထောက်ပံ့ရေးလုပ်ဖို့သူတို့အတွက်ပို့ပြီးတော့ခက်ခဲတွေ့စီနေမှာလေမြန်မာလူလူကိုဖိနှိပ်နှိပ်ကွပ်မှုတွေဆက်လုပ်နိုင်ရေးအခက်တွေ့သွားအောင်လုပ်ဖို့ပါလက်ရှိတန်ခတ်ပိတ်ဆို့မှုတချို့ရှိရမလဲဖေဖော်ဝါရီ1ရက်နေ့မှာစစ်တပ်ခေါင်းဆောင်ပိုင်းစခဲ့တဲ့လုံရည်မျိုးတွေကိုခက်ခဲသွားအောင်လုပ်နိုင်ဖို့အတွက်ကတော့မလုံလောက်သေးပါဘူးမြန်မာနိုင်ငံတွင်ချမ်းဖတ်မှုတွေအဆုံးသတ်ပြီးဒီမိုကရေစီပြန်လည်ကျင့်သုံးရေးအမေရိကန်ဘက်ကအားပေးဆောင်ရွက်မှုကတိုးတက်မှုသိမ့်မတွေ့ရဘူးလို့လဲ CSIS ရဲ့မြန်မာအရေးကျွမ်းကျင်သူမိုက်ကယ်မာတင်ကထောက်ပြပြီးအမေရိကန်ဆုရနယ်လွှတ်တော်ဘက်ကမြန်မာဆန်ရမူဝါဒကိုပြန်သုံးသပ်ပြီးနိုင်ငံတွင်းလက်ရှိဖြစ်နေတဲ့နိုင်ငံရေးနယ်စီရေးအခြေအနေတွေနဲ့လိုက်ဖက်တဲ့မဟာဗျူဟာတရက်ချမှတ်ဖို့ကိုလည်းသူကတိုက်တွန်းထားပါတယ် First it doesn't look like at this time there is a path towards a peaceful resolution of the situation လွတ်တော်ကိုချုပ်ကန်ထားပါတယ်အမှန်မှာကတော့အစိုးရချုပ်ကန်မှုကိုကန့်သတ်ထားချက်ဓမ္မမဟုတ်ရင်လည်းဘိုးအစိုးရပေါ်ချုပ်ကန်ထားတာမျိုးဖြစ်ပါတယ်ဒါကြောင့်ပြည်ဝဓမ္မကိုစီမဟုတ်သေးပါဘူးတစ်ဖက်မှာလည်းထူးသဖြင့်တန်းသားဒေသတွေမှာ2010မှာမဲမပေးနိုင်ခဲ့ကြသလို2015မှာလည်းမဲမပေးနိုင်ခဲ့ဘူး2020မှာလည်းမဲမထက်နိုင်ခဲ့တဲ့သူတွေလည်းအများအပြားရှိခဲ့ပါတယ်ဒါကြောင့်မြန်မာနိုင်ငံမှာအစိုးရတရက်အပြည့်အဝဖွဲ့စည်းနိုင်မဲ့အပြည့်အဝလွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲမျိုးလည်းမရှိခဲ့ပါဘူးအရင်စစ်ဆိုးရတဲ့ဆိုင်တွေလည်းပို့ပြီးကောင်းခဲ့ပါတယ်ဒါပေမဲ့လည်းအပြည့်အဝဒီမိုကရေစီမဟုတ်ပါဘူးဒါကြောင့်ဒီမိုကရေစီမရှိတာကြောင့်လည်းအပြည့်အဝဒီမိုကရေစီကိုပြန်လည်ကျင့်သုံးဖို့မရှိပါဘူးမြန်မာလူထုကတော့ဒီမိုကရေစီကိုအပြည့်အဝရဖို့ကြိုးစားနေကြတဲ့ပုံပေါ်ပါတယ်အမေရိကန်ရဲ့မြန်မာဆန်ရမူဝါဒပြန်သုံးသပ်ခြင်းဆိုတဲ့သုံးသပ်ချက်မှာတော့လက်ရှိမြန်မာအရေးနဲ့ပတ်သက်ပြီးအချက်6ချက်တိုက်တွန်းထားပါတယ်မြန်မာနိုင်ငံတွင်အကြမ်းဖက်မှုတွေကြောင့်ထွက်ပြေးတိမ်းရှောင်ရသူတွေကိုလူသားချင်းစာနာထောက်ထားမှုအကူအညီပေးနိုင်ရေးအတွက်အကူအညီပေးရေးအဖွဲ့အစည်းတွေနဲ့ဓာတ်ရိုက်ချိတ်ဆက်ဆောင်ရွက်ဖို့လည်းအကြံပြုထားပါတယ်။မြန်မာစစ်တပ်ခေါင်းဆောင်တွေနဲ့စစ်ကောင်စီအကြီးအကဲတာဝန်ရှိသူတွေကိုအမေရိကန်အစိုးရဘက်ကပို့ပြီးတော့ပြင်းပြင်းထန်ထန်ဒဏ်ခတ်ပိတ်ဆို့မှုချမှတ်ဖို့လည်းတိုက်တွန်းထားပါတယ်။နယူးယောက်ကုလသမဂ္ဂရုံးချုပ်ကနိုင်ငံတကာခေါင်းဆောင်တွေပါဝင်တက်ရောက်နေတဲ့နှစ်ပတ်လည်အထွေထွေညီလာခံမှာအမေရိကန်သမ္မတဂျိုးဘိုက်တင်အင်ကာနီတုံးကမင်ကွန်းပြောတာမှာတော့မြန်မာနိုင်ငံအပါအဝင်ကမ္ဘာတဝန်းကဖိနှိပ်မှုတွေပဋိပက္ခတွေရာသီဥတုဖောက်ပြန်မှုတွေနဲ့ကာယောဂါလိုစိန်ခေါ်မှုတွေကိုဖြေရှင်းတာမှာအမေရိကန်ကတန်တမာရေးနီလန်းတွေနဲ့အပြင်းထန်ကြိုးပမ်းမယ်လို့ထည့်သွင်းပြောဆိုခဲ့ပါတယ်ရှင်
ဒီနိုင်ငံတကာခေါင်းဆောင်တွေတက်ရောက်နေတဲ့နယူးယောက်မြို့ကကုလသမဂ္ဂအထွေထွေညီလာခံမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်အင်ကာနေကမိကွန်းပြောကြားရမှာတော့မြန်မာနိုင်ငံအပါအဝင်ကဘာတဝှမ်းကဖိနှိပ်မှုတွေပဋိပက္ခတွေရာသီဥတုဖောက်ပြန်မှုတွေနဲ့ကာယယောဂါလိုစိန်ခေါ်မှုတွေကိုဖြေရှင်းရမှာအမေရိကန်အနေနဲ့တန်တမန်ရေးနည်းလမ်းနဲ့အပြင်းထန်ကြိုးပမ်းသွားမယ့်အကြောင်းကိုလည်းထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်ခင်ဗျာအခုတော့ဒီကလေးငယ်တွေကိုကိုဗစ်ဆေးထိုးပေးမယ့်အပေါ်အမြင်တချို့ကိုတင်ပြကြပါမယ်မြန်မာနိုင်ငံမှာအသက်12နှစ်နဲ့အထက်ကလေးတွေကိုကိုဗစ်ကာကွယ်ဆေးထိုးပေးဖို့မြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မွေးမင်းအောင်လှိုင်ကတောက်ကြနေမှာကြီးညာခဲ့ပေမဲ့ဒီအစည်းအဝေးဟာယောဂထိန်းချုပ်ရေးအတွက်လက်တွေ့မကျဘူးလို့ကျန်းမာရေးပညာရှင်တချို့ကထောက်ပြပါတယ်ဒါပေမဲ့ WHO ရဲ့လှုပ်ထုံးအတိုင်းအသက်အရွယ်ကြီးသူနဲ့ယောဂကူးစက်ဖို့အန္တရာယ်ရှိသူတွေကိုဦးစားပေးရေးကသာနီးလမ်းမှန်ဖြစ်တယ်လို့နယူးယောက်မြို့ကကူးစက်ယောဂအထူးကုဆရာဝန်ကြီးဒေါက်တာဇီယာတက်ကပြောပါတယ်ကိုဝင်းမင်းကဆက်သွယ်အမေးများတင်ပြထားပါတယ်ခင်ဗျာထိုးကျင်တိုင်းထိုးလို့ခေါင်းထဲမှာပေါ်လာတိုင်းထိုးကျင်တိုင်းထိုးလို့တော့ကျွန်တော်ထင်တယ်ဟိုဗက်ဆင်းနေအများကြီးရှိနေရင်တော့တမျိုးပေါ့ကွာဟုတ်တယ်မလားဒါတော့မှမရှိသေးတဲ့အခါမှာဆိုရင်ဟိုကျွန်တော်တို့ဥမာကလေးတွေမှာပိုလီယိုယောဂါကာကွယ်တယ်ဆိုလို့ရှိရင်ဘယ်အသက်ရွယ်ကနေဘယ်အသက်ရွယ်ဘယ်လိုမျိုးဆိုပြီးကျွန်တော်တို့မှအတိအကျနဲ့ကျွန်တော်တို့လုပ်ခဲ့တာပဲဒါ WHO က guideline တွေအကုန်လုံးပေးခဲ့တာပဲဘာဖြစ်လို့ကျွန်တော်တို့က WHO guideline ကိုမကြည့်ဘဲနဲ့ကိုလုပ်ချင်တဲ့အတိုင်းလုပ်အောင်ပါလဲပေါ့နော်ကျွန်တော်တို့နိုင်ငံတကာမှာလုပ်တဲ့ဟာကိုကြည့်ကြည့်လို့ရှိရင်ဒီအများစုစထိုးတာအသက်65နှစ်အထက်တွေကိုစထိုးတယ်ဒုတိယတပိုင်းက65နှစ်နဲ့အတူတူပေါ့နော်ဒါတောင်မှနိုင်ငံတကာမှာစထိုးတဲ့လူတွေက high risk healthcare professional ပေါ့နော်ဒီယောဂါကိုကာကွယ်နေရတဲ့လူတွေ including ဟိုမိသက်တို့အယံမိသက်တို့နောက်တစ်ခုကဒီကျန်းမာရေးဝန်ထမ်းတွေအဲ့ဒါတွေကိုစပြီးတော့ပေးတယ်ပြီးတဲ့အခါကျရင်65နှစ်အထက်ကိုပေးတယ်ပြီးတဲ့အခါကျလို့ရှိရင်40အထက်ကိုဒီနိုင်ငံမှာပေးတယ်အဲ့လိုတဆင့်ချင်းစီသွားတယ်နောက်ဆုံးတဆင့်ကျတဲ့အခါကျတော့မှအခုလက်ရှိအနေအထားမှာ Pfizer ကိုလွန်ခဲ့တဲ့တပတ်ဘာတပတ်တော့မပြည့်သေးပါဘူးခလေးတွေကိုထိုးလို့ရတယ်ဆိုတာကိုစပြီးတော့ပြောတယ်ဟုတ်ကဲ့ဆရာအဲ့တော့ဘာကြောင့်အခုလို့ဒီအသက်ကြီးသူတွေနဲ့အန္တရာယ်ကြီးသူတွေကိုတဆင့်စီကာကွယ်ဆေးထိုးပေးသွားတာလဲဆရာဘာလို့သွားရတာလဲဆိုတော့ခလေးတွေကအဓိက source မဟုတ်ပါဘူးအရင်အမြင်မဟုတ်ပါဘူးခလေးတွေเจ้าမှာကူးလာတယ်ကူးလာတယ်ဆိုပြီးတော့ပြောကြတယ်တကယ်တမ်းတော့ခလေးတွေเจ้าမှာဆရာမတွေရှိတယ်အလုပ်သမားတွေရှိတယ်ဟိုဝန်တန်းနေရှိတယ်ဒီလူတွေကနေတဆင့်ကလေးတွေစီကိုရောက်တယ်ဒါပေမဲ့သူတို့ကဘာဖြစ်လို့ပြောတာလဲဆိုကလေးចောင်းဖွင့်လိုက်လို့ရှင်ចောင်းတစ်ចောင်းမှာဆိုရင်ကိုသိတယ်ပဲလူစုလူဝေးတွေတစ်ခန်းတစ်ခန်းမှာဆိုရင်80ရှိတယ်ခန်းရှိတယ်ရောက်60ရှိတယ်ဆိုတော့ခြုံပြီးပြောရလို့ရှင်သိပ္ပံပညာရှင်တွေဆရာဝန်တွေအကုန်လုံးကသိတယ်ဘယ်ဟာအဓိကဟိုဒီယောဂါကိုပြန်ပွားတဲ့နေရာလဲပေါ့နော်ပြန်ပွားတဲ့နေရာလူကြီးတွေရယ်ဆိုတော့ဒါကြောင့်မလို့ဒီနိုင်ငံမှာတောင်မှចောင်းမှာလာတော့ဆရာမတွေအခုလဲmandate ဆိုတဲ့စကလုံးတွေတုံးလာတယ်ဒီနိုင်ငံမှာမထိုးမနေရပေါ့နော်ဥမာဟိုဒါပေမဲ့လည်းဟိုလောလောဆယ်အရာတော့ကြောင်းမှာဆိုလို့ရှင်ကလေးတွေကိုမထိုးမနေရဆိုတာမရှိဘူးအခုကျွန်တော်နားလည်တဲ့လောက်ကတော့ဒီနိုင်ငံမှာတခုပဲကျွန်တော်တွေ့လိုက်တယ်လော့စ်အန်ဂျလစ်ဟိုကနော်ကယ်လီဖိုးနီးယားမှာရှိတဲ့ LA တချို့ကြောင်းတွေကိုသူတို့လုတ်တယ်လို့တော့ကြားလိုက်တယ်ဒါပေမဲ့လည်းကြင်ကြင်ပြက်ပြက်ကြီးတော့ပေးမလုပ်ဘူးဟုတ်ကဲ့ဆရာကြီးနောက်ရောကလေးတွေကိုအခုလို့ဒီဦးစားပေးမထိုးတဲ့အရေးကြီးတာရှိနေသေးလားကလေးတွေမှာနောက်တစ်ခုသူတို့ကအဓိကဟိုဘောနော် seriously တော့မထိုးပေးတဲ့အတပိုင်းကလည်းဘာလို့လဲဆိုတော့ကလေးတွေမှာဒီယောဂါမဖြစ်ဘူးလားဆိုဖြစ်တာပေါ့ဒါပေမဲ့ကလေးတွေရဲ့တေနှုံးစံထားသည်မဟိုမပြောပါတော့တဲ့နေပါအနေထားတခုရှိတယ်ပေါ့နော်အကြီးအကျယ် covid ယောဂါစခဲ့တဲ့2020 March လာနေကျွန်တော်ဒီနေ့မှာဆိုရင်တော့ July ကုန် August အထိမှာဆိုရင်ကလေးရဲ့တေနှုံးသည်လူကြီးတေနှုံးရဲ့ဘာမှမပြောပါတော့တဲ့အနေထားတခုရှိပါတယ်ဒါကြောင့်မလို့လေဟိုကလေးတွေကိုသူတို့ primary target အနေနဲ့ vaccine မထိုးတာလဲပါတာပေါ့เนาะဒီမှာ strategy အနေနဲ့ဟို vaccine ထိုးခြင်းဆိုတာ strategy လိုပါတယ်ဘာလို့လဲဆိုတော့ဟိုကလေးတွေကိုမလိုအပ်ဘူးလို့ပြောတာမဟုတ်ပါဘူးတကြိမ်ကြာလို့ရှင်သူတို့လည်းထိုးအောင်ပါအမေအရေးကြီးတဲ့လူတွေကိုအရင်ထိုးပေးမှသာလေဒီယောဂါကိုကျွန်တော်တို့ထိန်းချုပ်လို့ရနိုင်မှာပါဘာလို့လဲဆိုတော့ဒီယောဂါကနောက်ထပ်အခု delta ဖြစ်တယ်နောက်သိမကြခင်အချိန်အတွင်းမှာနောက်ထပ်တစ်မျိုးထပ်ပြီးတော့ဖြစ်လာမလားမဖြစ်လာနိုင်လားဆိုတော့ဘာမှမသိသေးပါဘူးဟုတ်ကဲ့နောက်အခုလိုကလေးတွေကိုတရုတ်ကာကွယ်ဆေးထိုးပေးရင်အန္တရာယ်ရှိမှုနဲ့ထိရောက်မှုရှိနိုင်တဲ့အနေအထားရောကျွန်တော်နားလည်သလောက်ပေါ့နော်ဒီ Sinopharm ကို WHO ကတော့ကလေးပေါ့နော် session နဲ့အထက်ကိုကလေးမဟုတ်ဘူးနော် session နဲ့အထက်ကိုတော့သုံးလို့ရတယ်လို့ပြောထားတယ် session နဲ့အောက်ကိုတော့မရေးထားသေးဘူးပေါ့နော်ဆိုတော့တရုတ်နိုင်ငံအပါအဝင်ပေါ့နော်တချို့သောနိုင်ငံတွေမှာသုံးနေတဲ့ဟာရှိပါတယ်ကျွန်တော်နားလည်သလောက်ပဲချီလီမှာရှိတယ်လို့ပြောတယ်ဒါတော့မှအသက်ကတခုနဲ့တခုမတူကြဘူးပေါ့တချို့က3နှစ်လို့ပြောတယ်တချို့က5နှစ်အထက်လို့ပြောတယ်ပေါ့နော်ဆိုတော့
တော့နေပေါ်မှာမူတည်ပြီးတော့ဟို WHO တောင်မှအခုချိန်အထိဟိုသုံးပိုင်ခွင့်မရှိသေးဘူးလို့ပြောတယ်။ထိုးလို့မရဘူးမဟုတ်ထိုးလို့ရတယ် safe တော့ဖြစ်မယ်လို့ထင်တယ်။ဘာလို့လဲဆို kill virus ဖြစ်တဲ့အတွက်ကြောင့်ကျွန်တော် kill virus ဟိုပါဘောနော် virus အသေးပေါ့ဗျာ။ဒါအောင်ထည့်ပြီးနေတဲ့အတွက်ကြောင့်ပေါ့နော်။အဲဒါပေမဲ့အကျိုးအမြတ်ရမလားပေါ့နော်။အကျိုးအမြတ်ရမလားဆိုတာကလည်းချက်ချင်းတော့လည်းမသိဘူး။ affected ဖြစ်မလားမဖြစ်လားဆိုတာတော့ဘယ်သူမှမသိသေးဘူးပေါ့ကွာ။ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆရာ။ဒေါက်တာဇီယာသက်ကိုကိုဝင်းမင်းဆက်သွယ်မေးမြန်းတင်ပြခဲ့တာပါခင်ဗျာအခုတခါတော့ထိုင်းနိုင်ငံဘက်ကအခြေအနေကိုထုတ်လွှင့်มาဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်ကန်ချနာဘူရီခရိုင်မှာ၄ရက်တာအစာရေစာပြက်လက်နေတဲ့လူကုန်ကူးခံရသူမြန်မာ၁၀ဦးကိုထိုင်းနယ်ခြားစောက်တပ်ကစက်တဘာ24ရက်မှာဖမ်းဆီးမိခဲ့ပြီးအဲ့ဒီနေရာတဝိုက်မှာပဲနောက်ထပ်14ဦးကိုစက်တဘာ25ရက်ကထပ်မံဖမ်းဆီးမိခဲ့ပါတယ် VOA သတင်းတော့မအေးမာကဒီအကြောင်းကိုသတင်းပေးပို့ပါတယ်ထိုင်းမြန်မာနယ်စပ်ကန္ဓနာပူရီပြည်နယ်ထဲမှာလူကုန်မှုသမားတွေကစွန့်ပစ်ထားခဲ့တဲ့မြန်မာနိုင်ငံသား10ဦးကိုထိုင်းနယ်ခြားကောက်တပ်ကဖမ်းမိခဲ့တယ်လို့နောက်ထပ်14ဦးကိုပါဖမ်းမိခဲ့တာကြောင့်နှစ်ရက်အတွင်းစုစုပေါင်းမြန်မာနိုင်ငံသား24ဦးကိုဖမ်းမိခဲ့တယ်ဆိုပြီး AAC အလို့သမားကူညီအဖွဲ့ကပြောရေးဆိုခွင့်ရှိသူကိုရဲမင်းကအခုလိုပြောပြပါတယ်ဖမ်းဆီးခံပြီးတဲ့အလို့သမားတွေကတော့ကျွန်တော်စက်တင်ဘာ24ရက်နေ့ကဒီကန္ဓနာပူရီပြည်နယ်ပေါ့နော်ဘန်ထုံးမြို့နယ်ဒီကျေးရွာအုပ်စုစနာအနီးရာဒီတတော်လေးမှာဖမ်းမိတာပါသူလေးရတာစားစားကြီးပြက်လက်နေကြတာပေါ့နော်မြန်မာနိုင်ငံသားဆယ်ဦးပေါ့အပွဲသားတွေကဒီလိုမျိုးလာခေါ်มาပေါ့နော်လာခေါ်တာကိုဒီတော်ရရနေစောင့်နေတဲ့အချိန်အာဒီအမ်ပီထိုင်းမြန်မာနယ်စပ်ဒီအမှတ်လေးနေကြဆောင်တပ်ဖွဲ့ကတိရှိပြီးတော့ပေါ့နော်တိရှိပြီးတော့တရင်ပေးရလူရှိရနဲ့သွားပြီးတော့ဟိုဖမ်းကြည့်ရပါအဲ့တော့ဒီသူကဒီလူမတွေကဒီလေးရလောက်အစာရစာပြက်လက်နေတာပေါ့နော်ဘာမှမစားဘူးအားလိုက်နေလဲချိန်နေကြတယ်အဲ့တို့အစီကာသမှာပဲထိုင်းနိုင်ငံအာနာပိုင်နေရာဒီအစားတောင်းတဲ့ရေပေါ်စီစဉ်ပြီးခဲ့တယ်အပြူတောက်ဆောက်ပြီးတယ်ပေါ့နော်ဟုတ်ကဲ့ဒီသတင်းနဲ့နောက်ဆက်တွဲပဲကျွန်တော်တို့ဟိုညီမလူသား14ဦးကိုကျွန်တော်တို့ဆိုင်ထဲမှာပဲထပ်ပြီးတော့ဒီထိုင်းအာနာပိုင်နေရာဖမ်းဆီးခံရှိသေးတယ်လို့လည်းသိရပါတယ်ဟုတ်ကဲ့သူတို့ကတော့လူကုန်ကူးတဲ့ပွဲသားတွေကတူးကိုဘတ်ငွေ18000တောင်းခဲ့ပြီးဘန်ကောက်မှာအလုပ်ရမယ်ဆိုပြီးခေါ်ဆောင်လာကြတယ်လို့ဆိုပါတယ်မြန်မာနိုင်ငံဘက်တောလန့်ကနေခြေချင်းခီးနဲ့ထိုင်းနိုင်ငံအတွင်းပိုင်းကိုခေါ်လာပြီးတောထဲမှာပစ်ထားခဲ့ကြတာဆိုပြီးထိုင်းအနာပိုင်းနေရဲ့စစ်စစ်မြင်းမြန်းချက်တွေကိုကိုးကားပြီးထိုင်းသတင်းတွေမှာဖော်ပြကြပါတယ်အလုပ်သမားတွေအနေနဲ့အခုလိုမျိုးဖမ်းဆီးခံရတဲ့အတွက်ထိုင်းနိုင်ငံရဲ့အရေးပေါ်ဥပဒေနဲ့အရေးယူခံရမှာဖြစ်တယ်လို့လူပွဲသားတွေကိုမြန်မာကျပ်ငွေနဲ့ဆို70သိန်းကျော်ထိုင်းဘတ်ငွေနဲ့ဆိုဘတ်ငွေ18000တဲ့မနဲ့အခကျင်းငွေပေးခဲ့ရတာတွေအတွက်လဲဆုံးရှုံးခဲ့ရတယ်လို့လဲကိုရဲမင်းကပြောပြပါတယ်ဒီလူသမားတွေကတော့တစ်ဖက်မှာလည်းကျွန်တော်တို့ဒီလာတဲ့လမ်းစိတ်တွေဆုံးရှုံးသလိုတစ်ဖက်ကလည်းဒီထိုင်းနိုင်ငံရဲ့အရေးပေါ်စီမံချက်ဥပဒေနဲ့အရေးယူခံရမှာဖြစ်ပါတယ်ပြည်တံနေလဲဒါအနည်းဆုံးဒါမြန်မာပြည်ပြန်ရောက်ဖို့ဆိုရင်အနည်းဆုံးဒီသူတို့ဒီအချင်းထောင်ရင်းရနေပြီတနည်းကျော်ဖြတ်တန်းပြီးမှာပဲမြန်မာပြည်ပြန်ရောက်ပြန်ရောက်တော့မယ့်အနေအထားမှာဖြစ်သွားတာပါဟုတ်ကဲ့မြန်မာနိုင်ငံမှာနိုင်ငံရေးမတည်ငြိမ်မှုတွေနဲ့အလုပ်ကံရှားပါးမှုတွေလူငယ်တွေကိုဖမ်းဆီးမှုတွေများနေတဲ့အတွက်ကြောင့်လူငယ်လူရွယ်တွေဟာမြန်မာပြည်ထဲမှာနေရထိုင်ရတာတွေခက်ခဲလာကြတာပါတချို့ဆိုရင်ရွာတွေမှာမနေရတော့ပဲထွက်ပြေးတိမ်းရှောင်လာသူတွေပါဝင်စားဝတ်နေရေးအခက်အခဲတွေကြောင့်အလုပ်လုပ်ဖို့လာကြသူတွေလည်းထိုင်းနယ်စပ်ဝင်ပေါက်အသီးသီးကနေနေစဉ်ခိုးဝင်လာနေကြပါတယ်ပြီးခဲ့တဲ့နှစ်ဇူလိုင်လကစလို့တနည်းအတွင်းထိုင်းနိုင်ငံထဲကိုခိုးဝင်လို့ဖမ်းမိတဲ့နိုင်ငံသားလို့တမ4000ကျော်ရှိပြီးအများစုကတော့မြန်မာနိုင်ငံသားတွေဖြစ်ကြပါတယ်ရှင်။မအေးမှဖြစ်ပါတယ်။မကြခင်မှာတော့ဒုအတန်အစီအစဉ်နဲ့အတူစနေညဇကဝိုင်းကိုနားဆင်ရတော့မှာဖြစ်ပါတယ်။ VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူမှုမိတ်ဆွေရုပ်တံလိုင်းကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မြေထုတ်လွှင့်တင်ဆက်ပေးနေတာပါမြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှားကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသက်ဝိုင်းအစီအစဉ်တွဲဆုံမေးမြန်းခန်းတို့ကိုကြည့်ရှုကြရမှာပါလူမှုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် YouTube Channel 70B Asia Bin Juru Channel 101ဒါမှမဟုတ် Timecom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်။ Juru ဖမ်းယူမှုအသေးစိတ်အချက်လက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်။မြန်မာနိုင်ငံကပရိသတ်တွေစီသတင်းမှန်တွေပို့ပေးနိုင်မှု
လူရုမိတ်ဆွေအရောက်လာခဲ့ပါပြီနော်မင်္ဂလာမနက်ခင်ဗျခင်ဗျာမြန်မာစံတော်ချိန်မနက်6နာရီခွဲရှိပါပြီ VOA American အတန်ကတင်းငွေနေမနက်ခင်အစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့လိုင်းဒူမီတာ25 kHz 12.13 လိုင်းဒူမီတာ40 kHz 9.13လိုင်းဒူမီတာ51 kHz 5809နဲ့လိုင်းလက်မီတာ190 kHz 1505ကပါကျွန်တော်ဇက်တိုက်ထုတ်လွှင့်နေတာဖြစ်ပါတယ်အခုဒုတိယပိုင်းနိုင်ဝက်အတွင်းမှာတော့ဒို့အတန်အပတ်စဉ်အစီအစဉ်နဲ့အတူစနေညဇဂဝိုင်းအစီအစဉ်တင်ဆက်တဲ့ခါမှာတော့အနုပညာတွေရတော့အနစ်နာဆုံးလို့ပြောရမှာပဲလေဥဆောင်ခဲ့တဲ့အနုပညာရှင်တော်တော်များသူတို့ဘဝလုံးကိုဒီဘဝလုံးကိုပြည့်စက်လိုက်ရပါတယ်မိသားစုနဲ့လည်းမကြခင်မှာအပြည့်စုံကိုနားဆင်ရဖို့ရှိပါတယ်ခင်ဗျာအခုတော့ဒီမြန်မာနိုင်ငံတွင်ဒေသအသီးသီးမှာရင်ဆိုင်ကြုံတွေ့နေရတဲ့လူအခွင့်ရေးချိုးဖောက်မှုအခြေအနေတွေအကြောင်းစူးစီးတင်ဆက်နေကြဖြစ်တဲ့ဒို့အတန်စီစဉ်ကိုနားဆင်နိုင်ပါပြီမင်္ဂလာပါရှင်မြန်မာနိုင်ငံတော်အမှရှိတဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Heron Zero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီတစ်ပတ်ဟာဆိုရင်တော့ဒို့အတန်အစီအစဉ်ကိုအပတ်စဉ်ထုတ်လွှင့်လာခဲ့တာအပိုင်း200ပြည့်ခဲ့ပြီဖြစ်ပါတယ်အခုချိန်တိုင်အောင်ဒို့အတန်အစီအစဉ်ကိုနားဆင်သူအားလုံးကျေးဇူးတင်ပါတယ်ရှင်ဒီတစ်ပတ်မှာတော့စစ်တပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေတိုက်ခိုက်ရာမှာစစ်တပ်ကရွာတွေကိုပြာကျပျက်စီးအောင်လုပ်ခဲ့တယ်ဆိုတော့မကွေးတိုင်းဘက်ကအခြေအနေတွေကိုဒို့အတန်ကစုံစမ်းရေးသားထားပါတယ်။ဒီလအစောပိုင်းမှာအမျိုးသားညီညွတ်ရေးအစိုးရကခုခံစစ်ကြေညာပြီးအခုလိုထိတိုက်တွေ့မှုတွေကပိုပြီးတော့ပြင်းထန်လာတာပါ။ဒီဆောင်မကို Frontier မြန်မာကသတင်းတောက်တွေကစူးစီးတင်ဆက်ပေးထားတာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကစက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာတော့ခုခံစစ်ကိုစတင်ကြောမယ်လို့ကြေညာခဲ့ပါတယ်။ဤသူပြည်သားများအလုံးမင်းအွန်လိုင်းဥဆောင်တဲ့အကြံဖက်စစ်အုပ်ချုပ်ရေးကိုတနိုင်ငံလုံးအတိုက်အတာဖြင့်လှေးနေလေအောင်မြင်းဆောင်မကြံတွန်းလန်တိုက်ဖြတ်ကြပါ။ဒီပြည်သားတဲ့နေ့ကကျွန်တော်ကတော့အဲ့ဒီအပြော်ဆုံးနေပါလား။စက်ကောင်စီကိုပြပြင်းထန်ထန်ဆန့်ကျင်နေတဲ့မကွေးကျိုင်းအတွင်းကရွာတရွာမှာနေထိုင်တဲ့ကိုစိုးသူဖြစ်ပါတယ်။ဒို့အတန်ကဆက်သွယ်မေးမြန်းခဲ့တဲ့ခုခံစစ်အားကောင်းတဲ့ဒေသမှာနေသူတချို့ကလည်းသူ့လိုပဲပြောကြပါတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းတနိုင်ငံလုံးကြုံလာရတဲ့အခြေအနေတွေကိုတော့သူကဒီလေးပြညာပြီးတော့စစ်တပ်ကဖိနှိပ်မှုပါလို့ဖြစ်လဲဆိုတော့စစ်တပ်ကပိုးလို့ကြမ်းလာတယ်။သူတို့လို့ရတဲ့ကပိုးလို့ယွံရကောင်းလာတယ်မုန်းရကောင်းလာတယ်။ခုခံစစ်စတင်ပြညာပြီး16ရက်အတွင်းမှာဖန်စီခံရသူ350ကျော်ပြီး PDF အပါအဝင်တေဆုံးသူ55ဦးရှိပါတယ်။အထူးသဖြင့်လူငယ်တွေအပေါ်မှာ PDF တွေအပြည့်ဆွဆွဲဖန်စီရာမိသားစုဝင်တွေကိုတစားကန်ဖြစ်ဖန်စီတာတွေကတိတိတတ်တာပုံများလာတယ်လို့ဒို့အတန်ကနိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ကိုဆက်သွယ်မေးမြန်းချက်အရာသိရပါတယ်။ဖန်စီမှုတွေအပြင်ခုခံမှုပြင်းထန်စွာဆင်နွှဲနေတဲ့သခိုင်းကြိုင်းဒေသကြီးချင်းပြည်နယ်တရားပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးကနေရာတချို့တွေမှာကျေးရွာတွေကိုမီးရှို့ဖျက်ဆီးရာပြည်သူလူထုရဲ့ပိုင်ဆိုင်မှုတွေကိုအာဓမလူယူရာအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးညှဉ်းဆဲတပ်ဖြတ်တာမတရားဖမ်းဆီးချုပ်နှောင်တာခုခံစစ်ကြိုက်ပွဲတွေမှာဖမ်းမိတဲ့ PDF တွေကိုလူမဆန်အောင်နှိမ့်ပန်းနှိပ်စက်တာတပ်ဖြတ်တာတွေကိုတိတိတတ်တတ်ပုံမိုကျွလွန်လာခဲ့တယ်လို့လည်းဆိုပါတယ်ကိုစိုးသူနေရဲ့ရွာကိုတော့စစ်ကောင်စီရဲ့လက်နက်ကင်အဖွဲ့ကခုခံစစ်ကြီးညာပြီးရပ်ပိုင်းမှာဝင်ရောက်မီးရှို့ခဲ့ပါတယ်။ရွာအဝင်းမှာဒေသခံပြည်သူကကော်ရီအဖွဲ့ဝင်တချို့ကခုခံခဲ့သေးပေမဲ့အားမများလို့နောက်ဆုတ်ခဲ့ရတယ်လို့အဖွဲ့ဝင်တဦးကပြောပါတယ်။ရွာကိုစစ်ကောင်စီကြက်တွေဝင်မလာခင်ကိုစိုးသူကတော့သူ့အမေကိုဘေးလွတ်ရာကြောတဲ့အရင်ရွှေ့နိုင်ခဲ့ပါတယ်။တို့အဲ့လိုကြောက်ကြောက်အားကြီးပြောမှာပဲကျွန်တော်မိသားစုလည်းကျွန်တော်အမေတွေဆိုတော့တက်ကကြီးပြီဆိုတော့ကြောက်လို့ကျွန်တော်ကဒေါက်တာလွတ်တဲ့နေရာထိရောက်ပို့ပေးတယ်။ကျွန်တော်ပြန်လာတဲ့အချိန်မှာရွာကမီးရှို့နေကြတယ်ကျွန်းနေချိန်မှာကိုကအဲ့ဒီချိန်မှာတော့ဝင်လဲနေကိုကိုအသက်ကလည်းအမှတ်ကဉာဏ်မရှိတော့ဘူးလေ။ဒါကြောင့်ဒီတိုင်းမီးလောင်နေလဲဒီတိုင်းပဲလက်ပဲပြီးတော့မကြည့်နေရသူကမီးရှို့တမျိုးလည်းမဟုတ်ဘူးရာတနက်ကြီးနဲ့လည်းရမ်းတမ်းမီးရှို့ကြည့်နေတာမီးရှို့နေတော့မီးရဲကိုအိမ်ပေါင်းဆယ်ချီပါသွားခဲ့ပြီးကိုစိုးသူ့အိမ်ကတော့ပြာတိဖြစ်ခဲ့ပါတယ်။အိမ်ကတံပိုးရှိတဲ့ပစ္စည်းတချို့လည်းပြန်မရခဲ့ဘူးလို့သူကပြောပါတယ်။သူကတော့သူ့အဖေနှစ်ပေါင်းများစွာအလုပ်လုပ်ပတ်စံဆိုပြီး
ဆောက်ထားခဲ့ရတဲ့အိမ်လေးမရှိတော့တဲ့အကျွတ်ယူကျုံမရဖြစ်နေပေမဲ့ပြန်လဲမဆောက်နိုင်တော့တဲ့အကျွတ်ရွာတွေကမိတ်ဆွေအိမ်မှာနေနေရပါတယ်ကိုစိုးသူတို့ရွာအပါအဝင်ရွာလေးရွာမှာအင်ချီတရာနီးပါးလဲမီးရှို့ဖျက်ဆီးခံရတယ်လို့မကွေးတိုင်းအကျွန်းကလူမှုကူညီရေးအဖွဲ့တစ်ခုစီကတည်ရပါတယ်အဲ့ဒီရွာတွေကရွာကန်တွေဟာလဲနီးစပ်ရာဆွေမျိုးမိတ်ဆွေအိမ်တွေနဲ့တောထဲမှာဆစ်ရှောင်နေကြရတာပါစစ်ကောင်စီနဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေမကြာခဏထိတွေ့မှုတွေရှိနေတဲ့ထန်တလန်မှာလဲစက်တင်ဘာလ18ရက်နေ့မှာမြို့တွင်ကိုလက်နက်ကြီးတွေနဲ့စစ်ကောင်စီဘက်ကပစ်ခတ်ခဲ့လို့အိမ်တွေမီးလောင်ခဲ့ပါတယ်လူဦးရေတသောင်းဝန်းကျင်ရှိတဲ့ထန်တလန်မြို့ပေါ်မှာကိုဖေးဖြစ်နေတဲ့လူနာနှစ်ဦးအပါအဝင်လူ20ကျော်သာကျန်တော့တယ်လို့ဒေသခံမီဒီယာတွေကဖော်ပြကြပါတယ်။မီးငိမ့်တပ်ဖို့သွားခဲ့တဲ့ထန်တလန်ရာပြည့်နှစ်ချင်းခရစ်ယာန်အသင်းတော်ကတင်းအုပ်စရာတဦးကတော့အသက်ခံခဲ့ရပါတယ်။ဒို့အတန်ကခရစ်ယာန်ဓမ္မအမှုတော်ဆောင်တဦးနဲ့စကားပြောပြခဲ့ပါတယ်။ဘသူမှမီးမီးနဲ့အင်ဂျီယာတလုံးပြီးလုံးတော့ချောက်ကုန်တော့မီးမီးကိုလူငယ်လေးတွေနဲ့ဒီအသင်းတော်ကသူလေဒီကသူမိငင်းကိုမိသားလည်းခေါ်လို့မရဘူးမိသားခေါ်လို့လည်းမလာဘူးဆိုတော့အဲ့ဒါလေးတက်တိုင်းတလောက်သွားပြီဆိုပြီးတော့အဲ့ဒါကြီးလောက်ကိုသူတို့ထွက်လာကြတာပါဒီခါတော့လည်းဆုံးသွားတာပါပဲဆိုတော့ဆုံးသွားတော့လည်းဘယ်သူမှလည်းတော့ကြည့်တဲ့လူလည်းမရှိဘူးလို့ဆိုအကုန်လုံးကဘုရားတနတ်တန်လေးကြားဆိုတော့ဘယ်သူမှမဆက်ပြေနဲ့ဆုံးသွားပြီးတော့လည်းတွားတွေ့ကြတာ哦တွားတွေ့တော့ဒီအဲ့ဒီဆရာသူတို့ထုတ်ပြန်ဖြစ်ဖြစ်မှလည်းရှိပါတယ်ဟိုသူရဲ့နာရီဒီဖုန်းဒီမကလို့သူဒီ wedding ring ပေါ့ရက်ထက်ရက်စမေးသူရှူရက်ဆန်ဝထားရလဲလက်ချောင်းကြီးချက်တော့ယူကြတော့ပေါ့အခုတော့ဆုံးသွားတဲ့တင်းအုပ်ဆရာရဲ့အမျိုးသမီးအပါအဝင်မြို့ပေါ်ကျန်သူအားလုံးဘေးလွတ်ရာကိုပြောင်းရွှေ့ကုန်ကြပြီလို့ဆိုပါရယ်အဲ့ဒီအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်မှူးချုပ်ဇော်မင်းချွန်းကစစ်ကောင်စီဘက်မီဒီယာမှာအခုလိုပြောတာပါတယ်ထန်တလန်မှာဒါစက်တင်ဘာလ18ရက်နေ့ဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာCDR အမိကန်ကျန်းပွဲအဖွဲ့တွေကထန်တလန်မျိုးတွေမှာရှိတဲ့လူမျိုးအိမ်တွေကိုအကာအဝယ်ယူပြီးတော့ကြာကျွန်တော်လူမျိုးရေးတပ်ဖွဲ့ဝင်တို့ပြစ်ခတ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပါတယ်ကျွန်တော်တို့ဒီအီထိမှန်ဒေဆုံချင်းနဲ့ပတ်သက်ပြီးထပ်မံဆောင်ရွက်ဆွေးနွေးတွေရှိပါတယ်ဒီနေရာမှာကျွန်တော်တမတော်ကပြစ်ခတ်တယ်ဆိုပြီးတစ်ဖက်သက်ဆွဆွဲတာတွေပြီးရင်ဒါမဟုတ်မမှန်တဲ့နေပေါ့နော်လက်စွပ်တွေယူသွားတဲ့နာယီတွေယူသွားတယ်ဆိုတော့မဟုတ်မမှန်တဲ့နေထုတ်လွှင့်နေတာတွေ့ရပါတယ်CDF ထန်တလန်ကပြောရေးဆိုခွင့်ရှိသူတဦးကတော့စစ်ကောင်စီရဲ့တပ်သားတွေကရာထဲသွားမဲ့ပြည်သူတွေကိုနာယီအတော်ကြားစစ်ဆေးရာတွေမြို့ထဲမှာပတ်စံတောင်းတာတွေရှိတဲ့အတွက်မြို့ရှောင်းလမ်းကနေခဏသာပြစ်ခတ်ဆုတ်ခွာခဲ့တာဖြစ်ပြီးလူနေအိမ်ရှိတဲ့နေရာကနေပြစ်ခတ်ခဲ့ရမဟုတ်ဘူးလို့ပြောပါရယ်။ကယားပြည်နယ်မှာလည်းစစ်ရှောင်းဥယျာဉ်ကအခုဆိုတိမ့်ချီလာပေမဲ့အကူအညီတွေရအောင်ပို့ဖို့ခက်ခဲလာတယ်လို့စစ်ရှောင်းကူညီပေးနေသူတဦးကဒို့အတန်ကိုပြောပါရယ်။ဒီမျိုးပေါ်မှာကအရင်အဖန်းစီများနေရမှာအဲ့လိုမျိုးပေါ့နော်အဖန်းစီကလည်းဟိုအဆက်ဆက်တွေကနေဖန်းတာပေါ့နော်မအဲ့လိုတွေဖြစ်နေတာကိုကလေအဲ့တော့အဆက်ဆက်ရှိတဲ့လူတွေကပါနေတာတွေပေါ့နော်မျိုးပေါ်အခြေအနေရောအဲ့လိုအဲဒီမော့ဆိုမှာကြတော့ဒီမော့ဆိုကြတော့လည်းနေတိုင်းအပြစ်ခက်ရှိနေမှာအဲ့လိုမျိုးပေါ့နော်ဒီမော့ဆိုဒုံငန်ခါငွေတောင်အဲ့ဒီတခြားကလည်းအများကြီးအပြစ်ခက်ရှိနေနောက်ပြောဒီမော့ဆိုနဲ့ဒီလိုက်ကိုလုံးဝဟိုအသွားလာလို့လို့မရအောင်ဖြစ်နေမှာလို့မျိုးပေါ့နော်အခုအဲ့လိုတွေဖြစ်ပြီးတော့ဟိုဘက်ကလည်းပစ္စည်းပို့မရအဲ့လိုလမ်းစိတ်မချရအောင်ပေါ့ဘာမခံရအောင်မှာပစ္စည်းရစိတ်မချရအောင်ဒီတိုင်းဟိုရိုးရိုးပေါ့နော်ဒီတိုင်းပုံမှန်ကုန်တယ်နေတဲ့သူတွေတောင်မှာအရန်ကိုဟိုဘက်ကရစ်ဒီဘက်ကလည်းရစ်ခုခံစစ်ကြညာပြီးမှအဖြတ်အမှောက်လုပ်ငန်းတွေကိုပို့မှုလှုပ်လာကြရဲလို့စစ်ကောင်စီရဲ့သတင်းမှန်ပြန်ကြားရေးအဖွဲ့ခေါင်းဆောင်ကပြောထားပါတယ်ခုခံစစ်ကြညာပြီးနောက်ပိုင်းစစ်ကောင်စီကတော့မိုက်တဲတာဝါတိုင်း60ကျော်ဖောက်ခွဲခံရတာတချို့မီးဘေးသင့်ရွာတွေကို CRPH, NUG နဲ့ PDF ကမီးရှို့တယ်လို့သူတို့ထိန်းချုပ်ထားတဲ့မီဒီယာကနေကြေညာခဲ့ပါတယ်။ဒီစစ်ဆဲပြောဆိုချက်တွေကိုတော့အတည်ပြုလို့မရခဲ့ပါဘူး။နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ကတော့စစ်ကောင်စီရဲ့လှုပ်ရက်နဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရရဲ့ခုခံစစ်ဆင်နွှဲဖို့ကြေညာပြီးမှပေါ်မရဆက်တဲ့လူအခွင့်ရေးချိုးဖောက်မှုတွေကိုကြကြပြန့်ပြန့်စနစ်တကျကျူးလွန်လာခဲ့ခြင်းတည်းဟာလူသားဖြစ်မှုကိုစန့်ကျင်တဲ့ရာဇဝတ်မှု Crime Against Humanity အဖြစ်ပေါ်မဆိုးရတဲ့လူအခွင့်ရေးချိုးဖောက်မှုတွေစစ်ရာဇဝတ်မှုတွေဖြစ်စေခဲ့ပါတယ်လို့ဒို့အတန်ကိုစာနဲ့ဖြေဆိုထားပါတယ်။မီးလောင်ကျွမ်းသွားတဲ့အိမ်ငင်ဝင်းကိုစိတ်ထဲကရောလက်တွေ့မှာပါဖျက်ပြစ်မှာမဟုတ်ဘူးလို့ကိုစိုးသူကတော့ဖျက်ပြက်တသားဆုံးဖြတ်ထားပါတယ်။
အိမ်ဘက်တော့မတော်ကျင်တဲ့အခြေအနေပေါ့ဗျာကိုယ်ဟင်ကိုမရှိတဲ့အခါကျတော့အနေခက်တာပေါ့ကိုယ်ဟင်ကိုပြန်ကိုလည်းမဖြစ်နိုင်ပါဘူးအိမ်ကလုံးဖောက်ဖို့ဆိုတာမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အချိန်မှာကျွန်တော်တို့အခုချိန်မှာဖောက်လို့လည်းမရဘူးကျွန်တော်ဒီအိမ်ကြီးကိုအခုဖျက်လိုက်ရင်လည်းနောက်ထပ်အပြစ်ကလုံးပြန်ဖောက်မယ်ဆိုရင်လည်းဒီကောင်ကြီးလာပြီးတော့မထပ်ပြီးရှုံးမအောင်ဖျက်ပြမှာမဟုတ်ဘူးဒါပြီးတော့ရှင်းပြမှာမဟုတ်ဘူးအကြီးတော်ဘောင်အောင်နိုင်နေမှာကျွန်တော်ဒါကိုရှင်းပြမှာခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျင်းနမယ်လို့ဒိုအတန်ဖွဲ့သားတွေကမျှော်လင့်ပါတယ်။ဒိုအတန်တန်လှန့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုအတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube အင်ဂျီရောကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00နာရီကနေ10:00နာရီတွင်းနဲ့တနင်္ဂနွေနေ့နံနက်6:00နာရီကနေ8:00နာရီတွင်းမှာလည်းနားဆင်နိုင်ပါတယ်။ဒီစီစဉ်ကိုအထူးရှင်တွေကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero Zero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။ဒို့အတန်စီစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒို့အတန်အစီအစဉ်ပြီးအခုတော့ဒီစနေညဇကဝိုင်းပဲဖြစ်ပါတယ်ခင်ဗျာ။ပြည်သူနဲ့အတူဆရာနာရှင်စန့်ကျင်ကြတဲ့အမှုပညာရှင်တွေကိုဖန်ဝရန်ထုတ်လို့ဒီအမှုပညာလုပ်ငန်းတွေဆက်မလုပ်ရပဲထွက်ပြေးပုံဆောင်နေရတဲ့အခြေအနေဟာအမှုပညာလုပ်ငန်းကြီးတစ်ခုလုံးကိုဆိုးရွားတဲ့တက်ရောက်မှုဖြစ်လာစေတယ်လို့မြန်မာအမေရိကန်သရုပ်ဆောင်ခရစ်စီအောင်ကပြောပါတယ်ခရစ်စီအောင်ကိုမိုင်းရင်နိုင်ကမေးမြန်းတင်ဆက်ထားပါတယ်ခရစ်စီကိုပထမဆုံးမေးချင်တာကကိုကဟို transgender ဒီမင်းသမီးတဦးပေါ့နော်အခုဒီအမေရိကန်နိုင်ငံမှာအခြေစိုက်တဲ့ဒီအဲ့လိုရုပ်ရှင်ထဲမှာပါဝင်တရုပ်ဆောင်နေတဲ့အမှုပညာရှင်တဦးနေနဲ့ဟိုကျမတို့မေ့ချင်တာကအခုဒီရက်ပိုင်းနေအတွင်းမှာပေါ့နော်ဂျာမနီနိုင်ငံမှာဒီပြတ်တာတဲ့ဒီနိုင်ငံတကာရုပ်ရှင်ပွဲပေါ့လေအဲ့ဒီမှာမြန်မာနိုင်ငံကဒီရုပ်ရှင်ကဒီနာမည်ကြီးအမှုပညာရှင်တွေဖြစ်တဲ့ Indra Johnson နဲ့ပိုင်ဖြိုးသူတို့တွေသူတို့ပါဝင်ရိုက်ကူးထားတဲ့ What happened to the wolf ဆိုတဲ့ဇာတ်ကားပေါ့နော်အဲ့တော့အဲ့ဒီမှာ Indra Johnson ကဆုရရှိသွားတယ်ပေါ့နော်အဲ့ဒီကားကလည်းတကယ်တမ်းကျတော့ဒီ Lane to Chitu နှစ်ဦးရဲ့ပုံမှာပေါ့အခြေခံပြီးတော့ရိုက်ထားတာပေါ့နော်သူတို့တွေဆိုတော့အခုလို Chrissy လို့ကိုရိုင်းကလည်းဒီလိုမျိုး LGBT နဲ့ပတ်သက်နေတဲ့တဦးနေနဲ့ပေါ့နော်ဒီလိုမြန်မာကားတွေဟာဒီနိုင်ငံတကာမှာအခုလို့ထိုးဖောက်လာတယ်နောက်ပြီးတော့အခု Indra Johnson ဆိုရင်လည်းပေါ့လေတရုတ်ဆောင်စုပေါ့နော်သူလည်းအဲ့လိုစုချင်းမြင့်ခံရတဲ့ပုံမှာ Chrissy ရဲ့အမြင်ဘယ်လိုရှိပါလဲရှင်ဟုတ်ကဲ့ Chrissy နေနဲ့ကတော့အရန်ခုံယူပါတယ်ကိုမြန်မာလူမျိုးမြန်မာမျိုးသမီးတယောက်ဒီလို international movie industry film industry film industry မှာဒီလိုနေရာရတာတဲ့အတွက်သူပဲဂုဏ်ယူပါတယ်သူ့ကိုလည်းအမြန်ဆုံးပြန်လွတ်ပါစေလို့ဆုတောင်းလိုက်ပါတယ်နောက်ပြီးတော့ဒီလိုအမှုပညာရှင်တယောက်ဆုရတာမြန်မာနိုင်ငံအခုအခြေအနေနဲ့ပြောရမယ်ဆိုတော့မြန်မာနိုင်ငံကသကောင်းထက်တော့ညစ်နေနေနဲ့မုန်းမလင်းတော့ဘူးပေါ့လောလောဆယ်မှာတော့အဲ့ဒီအချိန်မှာထွန်းလင်းလာတဲ့ဖျောင်းနိုင်ရူပေါ့ဘေးနားမှာရှိတဲ့ရဲဘော်ရဲဘက်တီအကုန်လုံးကလည်းအလင်းရောင်နဲ့ရရှိစီတယ်ခွန်အားနဲ့ရရှိစီတယ်သူ့ရဲ့အမှုပညာခွန်အားနဲ့ဟိုဒီနှွေဦးတော်လိုင်းရဲ့တစ်ခုလုံးမှာအင်းတိုင်းအားတိုင်းပါဝင်ထားတဲ့ရဲဘော်ရဲဘက်အမှုပညာရှင်အားလုံးကိုသူကကိုစားပြုသွားတာပဲပေါ့လေအဲ့ဒီအတွက်လည်းအထူးကိုလိုပါတယ်ဟုတ်ကဲ့အဲ့တော့ဟိုမြန်မာနိုင်ငံမှာဒီလိုကားတွေပေါ့နော်အဓိကတော့သူတို့ကဟိုဒါဒီလိုဒီကားဆိုလို့ရှိရင်ဟိုလိန်တူချစ်တူဆိုတာဒီအမျိုးသမီးနှစ်ဦးပေါ့နော်တုံးနဲ့တုံးသူတို့ချစ်ကြိုက်သွားတဲ့ဇလန်းပုံစံမျိုးပေါ့နော်အခုကတော့နိုင်ငံတကာရုပ်ရှင်မှာပြသလာတဲ့အပိုင်းပေါ့လေဒါပေမဲ့ဒီနိုင်ငံဒီဘယ်လိုဒီရုပ်ရှင်ကားကိုဗမာပြည်မှာဟိုပြသမယ်ဆိုရင်ရောပြသခွင့်ရမယ်ထင်သလားဟိုဘယ်လိုမြင်လဲရှင်မြန်မာနိုင်ငံမှာတော့ LGBT right နဲ့ဆိုရင်တော့လုပ်ဆရာတွေအများကြီးရှိပါပြီလေစပိုင်းကနေပြောမယ်ဆိုရင်တော့ဒီ same sex marriage ကလည်း legalize မဖြစ်သေးပါဘူး international နိုင်ငံတော်တော်များများမှ legalize ဖြစ်သွားပါပြီနောက်ပြီးမြန်မာနိုင်ငံကလောကဘာရှိလဲဆိုတော့ section 377 penal code 1861ဆိုလို့ရှိရင်ဒီ same sex marriage ကို criminal case လို့အမျိုးသဘောထားထားပါတယ်အဲ့ဒီမှာအဲ့တော့အဲ့အရာကိုစပြီးတော့ပြောင်းလဲဖို့change young ပါဒါပေမဲ့အခုအချိန်မှာတော့မှဒီမိုကရေစီအခွင့်အရေးအပြည့်အဝမရသေးတော့လေဒါတွေကဆက်လက်ပြီးတော့ဟိုတောင်းဆိုသွားမှာပါနောက်ပြီးတော့ဒီလိုနိုင်ငံတကာတိုင်းပြည်နဲ့ရှင်ပြီးတော့မြန်မာ
LGBT စကားတွေ feature movie တွေ short film တွေကထွက်လာတဲ့အတွက်အနုပညာအတိုင်းဝိုင်းရော LGBT အတိုင်းဝိုင်းရော next generation အတွက်ကဂုဏ်ယူရမယ့်ကိစ္စတစ်ခုဖြစ်ပါတယ်အဲ့တော့ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်ဒီလိုရုပ်ရှင်အမှုပညာတွေဒီအနေနဲ့အဲ့လိုထိုးထိုးပေါက်ပေါက်နဲ့စူးစမ်းလာတဲ့နိုင်ငံတကာကိုလည်းပေါင်းမြောက်ဖို့ပေါ့နော်အခုဆိုဒါရိုက်တာတွေကိုရန်ကလည်းစူးစမ်းနေတဲ့အပိုင်းမှာတစ်ဖက်မှာလည်းဆရာနာသိမ်းလိုက်ပြီးတဲ့အချိန်မှာအခုဒီအမှုပညာရှင်တွေကိုပေါ့နော်သူတို့ဖန်ဆီးထားတာတွေအင်ဒါဂျော့စင်ပါဝင်ပေါ့နော်ဖန်ဆီးခံထားတာတွေနောက်ပိုင်ပြိုးသူတို့ဆိုလို့ရှိရင်လည်းသူတို့ဟိုဖန်ဝရန်ထုတ်ခံထားရတဲ့အတွက်ပေါ့နော်ဒါရိုက်တာနာဂျီတို့ဆိုရင်လည်းပုံရှောင်နေရတာတွေပေါ့လေဆိုတော့အဲ့လိုအနေထားမှာဒီအမှုပညာတွေအတွက်ဘယ်လောက်ထိညံ့တာမှုတွေရှိနေလဲရှင်အမှုပညာတွေရတော့အနစ်နာဆုံးလို့ပြောရမှာပဲလေဥဆောင်ခဲ့တဲ့အမှုပညာရှင်တော်တော်များသူတို့ဘဝလုံးကိုဒီဘဝလုံးကိုပြည့်စက်လိုက်ရပါတယ်မိသားစုနဲ့လည်းခွဲရတယ်ဟိုအိုးပြိအိမ်ပြစ်ပေါ့လေအဲ့လိုအခြေအနေရောက်သွားတာပေါ့နောက်ပြီးတော့ကိုလိုမင်းနဲ့ခရစ်စီယာလည်းဆန်ဖရန်စစ္စကိုမှာပြီးခဲ့တဲ့လုံခဲ့တဲ့3နှစ်ကမြစ်တာဖလင်မှာတူတူရိုက်ခဲ့တဲ့ရုပ်ရှင်ဟိုရုပ်ရှင်မင်းသားဖြစ်ပါတယ်ကိုလိုမင်းကအဲ့တော့သူစီယာလည်းတင်ကြားရတာဒါတွေအများကြီးရှိပါတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ဒီလိုဟိုအမှုပညာရန်ကုန်မှာဘယ်လိုဖြစ်နေလဲဆိုတော့အခုဟာဘာမှအမှုပညာရှင်တွေအတွက်လှုပ်ရှားစရာဘာမှမရှိတော့အဲ့တော့ဒီအမှုပညာကြီးတစ်ခုလုံးကရက်တန်သွားတဲ့သဘောပေါ့လေလောလောဆယ်မှာအဲ့လိုဖြစ်နေတာပေါ့အဲ့တော့ဒီအမှုပညာတစ်ခုလုံးကိုပြန်လဲအသက်ရှင်အောင်လုပ်ဖို့ဆိုတာလေဒီတိုင်းကြီးကောင်းမှာပဲဒီအမှုပညာတစ်ခုလုံးကပြန်လဲအသက်ရှင်လာမှာပဲပေါ့အဲ့တော့ဒီအခုလောလောဆယ်ဒီဇိုင်းဒီလုံးတောင်းဆိုနေတဲ့တရားမျှတတဲ့ဒီမိုကရေစီကိုအမြန်ဆုံးရအောင်အမြန်ဆုံးရအောင်တောင်းဆိုမှာပဲပေါ့အဲ့လိုတောင်းဆိုပြီးအခြေအနေတွေအကုန်လုံး normalize ဖြစ်သွားမှာပဲဒီအမှုပညာလုပ်ငန်းတွေအကုန်လုံးပြန်ဆလို့ရမှာပဲအဲ့လိုတော့ Chrissy မြင်ပါတယ် Chrissy ကိုရိုင်းကလည်းအခုဆိုရင်မင်းသမီးတအုပ်နေနေပေါ့နော်ဟိုဝင်ပြီးတော့ရိုက်ထားတဲ့ကားတွေပေါ့အဲ့ဒီကားတွေကအခုနိုင်ငံတကာရုပ်ရှင်ပြပွဲတွေမှာလည်းအခုပေါ့နော်စပြီးတော့ပါဝင်ဖို့ရှိနေတဲ့ခါကြတော့ပေါ့နော်စင်းနေတဲ့မှာလည်းပါဝင်နေပြီးဆိုတဲ့ခါကြတော့အဲ့ဒီအခြေအနေရောပြပြပါအောင်ရှင်အော်ဟုတ်ကဲ့ရုပ်ရှင်ကားနာမည်ကတော့ imperfectly complete လို့ခေါ်ပါတယ်အဲ့ဒါကတော့ဟိုခရစ်စီယာအဓိကတရုပ်ဆောင်နေနဲ့ပါဝင်ထားပါတယ်နောက်အဓိကတရုပ်ဆောင်ကတော့ဇော်မျိုးထက်ဖြစ်ပါတယ် director ကတော့ Bruce Chu ဖြစ်ပါတယ် Bruce Chu က University of Southern California က Film School ကဟို graduate တောက်လည်းဖြစ်ပါတယ်နောက်ပြီးတော့ဟိုအဲ့ဒီဇာတ်ကားကိုထုတ်လုပ်တဲ့လူကတော့ Warner Marcus မျိုးသိင်းရယ်Victor ရဲ့ Chrissy ရဲ့ဖြစ်ပါတယ်အဲ့တော့ဒီကားရဲ့အဓိကရဲ့ဘာလဲဆိုတော့ဘာကို message ပေးချင်လဲဆိုတော့ဒီ LGBT တွေရဲ့ခံစားမှုလေးပေါ့နော် LGBT တယောက်တဲ့သူ့ရဲ့ခံစားမှုနဲ့သူဖြစ်ချင်တာတွေနဲ့သူ့ရဲ့လူမှုအတိုင်းအတိုင်းကသူ့ကိုလက်ခံမလားလက်မခံမလားဟို accept လုပ်မလားဟိုအဲ့ဟာတွေကိုအကုန်လုံးခြုံပြထားတဲ့ဟာပေါ့လေအဲ့တော့ message ပေးချင်တာဘာလဲဆိုတော့ဒီမျက်နှာမြင်ကောင်းလေးနဲ့ဒီ transgender ကောင်းမလေးနဲ့ကတူတူနေတူတူနေကြရင်းနဲ့ပေါ့ transgender ကောင်းမလေးကမျက်နှာမြင်ကောင်းလေးကိုတိတ်ခဲလုံရင်းနဲ့သူတို့တွေဟိုတယောက်နဲ့တယောက်နဲ့သဘောကျသွားလားသို့မဟုတ်လဲချစ်သွားလားအဲ့ဒါကတော့ရုပ်ရှင်တွေမှာပဲကြည့်လိုက်ပေါ့လေနောက်ပိုင်းကျတော့ဒီ trans ဟိုမျက်နှာမြင်ကောင်းလေးကမျက်စိပြောင်းမြင်လာတဲ့အချိန်မှာဒီ transgender ကောင်းမလေးကိုပြစ်သွားမလားသို့မဟုတ် transgender ကောင်းမလေးရဲ့စိတ်ထဲမှာလဲသူ transgender ဖြစ်နေလို့ဟိုကောင်လေးကသူ့ကိုပြစ်သွားမလားအဲ့လိုခံစားချက်တွေပေါ့လေခံစားချက်တွေကိုဒီလူမှုအတိုင်းဝိုင်းရဲ့လောလောဆယ် present ဖြစ်တည်နေမှုတွေနဲ့မူတည်ပြီးတော့ဟိုရိုက်ထားတဲ့အခြေခံထားတဲ့ကားလေးပေါ့လေအဲ့ဒါတော့ဇက်သိန်းပိုင်းကတော့ရုပ်ရှင်ပြတော့မှာပဲကြည့်ဥစ္စာကြည့်လို့ရပါတယ်ဒါပေမဲ့လောလောဆယ်မှာတော့ Rain Dance Film Festival မှာကဟို selected ရွေးချယ်ခြင်းခံရတယ်ပေါ့အဲ့ဒီ Rain Dance Film Festival က Academy Award Qualifying Film Festival ဖြစ်တယ်နောက်ပြီးတော့ Best Qualifying Film Festival ဖြစ်တယ်အဲ့ဒါဘယ်တော့ပြမလဲဆိုတော့ October 6ပြမှာနောက်တစ်ခုက Atlanta မှာပြဖို့ရှိတယ် Atlanta မှာတော့ဒီ October 2ကျရင်ပြဖို့ရှိတယ်အဲ့ဒါလည်း Academy Award Qualifying Film Festival ဖြစ်တယ်ပေါ့ Now Canada မှာလည်းတစ်ခုကတော့ရထားတယ်ဒါပေမဲ့ official email မရဘူးပေါ့အဲ့ဒီ Canada ကလည်း biggest film festival တစ်ခုပဲဖြစ်ပါတယ် Now Taiwan မှာလည်း selected ဖြစ်တယ်ပေါ့လောလောဆယ်ကတော့4ခုလောက်တော့ဟို film festival ကြီးကြီး4ခုလောက်ကတော့ဟို selected ရွေးထားတယ်ပေါ့အဲ့ဒါဒါပေမဲ့အဲ့ဒီချက်ကနှစ်ခုကတော့
ไอ้ Academy Award Qualifying Film Festival ဖြစ်တယ်ပေါ့ဟုတ်ကဲ့အဲ့တော့ဟိုမြန်မာရုပ်ရှင်ကားတကားကိုဒီလို American နိုင်ငံမှာဟိုအခြေပြုပြီးရိုက်တဲ့အခါကျတော့အခက်အခဲတွေအတွေ့အကြုံတွေကဘယ်လိုရှိလဲရှင်ခက်ခဲရရတော့ပထမကားမှာတော့ဒီလိုအခက်ခဲတွေရတော့ရှိတာပေါ့လေဒါကကိုယ်ကပထမဆုံးကြိုက်တဲ့ကားဆိုတော့နည်းနည်းပါဟိုအမားတွေပါနည်းနည်းပါရှိတာပေါ့ဒါပေမဲ့အမားတွေရှိပေမဲ့လည်းဒါရုပ်ရှင်တကားရိုက်တော့မယ်ဆိုရင်3-4လအနည်းဆုံး3-4လပေါ့လေဒါပေမဲ့တချို့လူတွေဆိုလည်းတစ်နှစ်လောက်ထိအကျိုးပြင် prepare ပြင်ဆင်ထားကြတယ်ပေါ့အဲ့ဒီမှာ acting course တွေပါနေနဲ့အကုန်လုံးတည်တည်ချာချာပြီးရောမှပဲအကုန်လုံးရိုက်ကြတာပေါ့ for example ဟိုဒီaction ကားဆိုလို့ရှင်လို့ရှင်လဲသူ့ရဲ့ဟို action နဲ့ပင်မှာကျွမ်းကျင်တဲ့ course တွေရှိတယ်လေဒီလို drama ကားဆိုလဲ drama နဲ့ပင်မှာကျွမ်းကျင်တဲ့ course တွေရှိတယ်။များသောအားဖြင့်သူ့အပိုင်းနဲ့သူ့ဘိုင်းမှာ coordinator တွေရှိတာပေါ့အဲ့ဒီ coordinator တွေနဲ့ director နဲ့ပေါင်းပြီးတော့ဒီ actor တွေကို training လုပ်ပြီးတော့မှအသေးချာရိုက်ကြတယ်ဆိုတော့ဟိုသေးသေးချာချာလုပ်ပြီးမှရိုက်တယ်ဆိုတော့တိတ်ကြည့်တော့ကတိကောင်လို့မဖြစ်ပါဘူးအဆင်ပြေပါတယ်ဒီမှာတော့ရိုက်ရတာ။ဒါပေမဲ့ဟိုဘာတွေအဆင်မပြေလဲဆိုတော့တစ်ခါကြာလို့ရှိရင်ကိုကတစ်ခါကြာလို့ရှိရင်မြန်မာအတွေးတွေးတာပေါ့သူတို့ကဒီကအမေရိကန်တွေးတာပေါ့အဲ့ဒါလေးတွေကတော့ရှိရပါနည်းနည်း gap လေးတွေဖြစ်နေတာပေါ့အဲ့ဒါလေးတွေကတော့နည်းနည်းရှိပါတယ်ဟုတ်ကဲ့အခုဒီအမေရိကန်ပြည်ထောင်စုကိုရောက်လာပြီးတော့ဒီလိုပေါ့အမှုပညာလုပ်ငန်းတွေလှုပ်ဖြစ်ခဲ့တဲ့အတွေ့အကြုံပြောပြပါအောင်ရှင်ဟုတ်ကဲ့ပထမအဦးဆုံးကတော့လွန်ခဲ့တဲ့3နှစ်လောက်ကစရမှာပေါ့တကယ်ချင်းဥက္ကမင်းမောင်ကအဲလီကိုလာလေတော့ဒီကဒီမှာAmerican director Graham Steele ရိုက်တဲ့ရုပ်ရှင်မြစ်တာရုပ်ရှင်ကားမှာဟိုမင်းသားမင်းသမီးရခေါ်နေတယ်တဲ့အဲ့ဒါသူနဲ့သူလိုက်ခဲ့ပါတဲ့ဟိုအဖေါ်လိုက်သွားတာပေါ့အဲ့တော့အဖေါ်လိုက်သွားတော့ဟိုရောက်တော့ Graham နဲ့သူဥစ္စာ Alex ကတွေ့ပြီးတော့ Chrissy ကိုဥက္ကာကို Chrissy ကိုသူတို့ကသဘောကျတယ်ပေါ့လေသဘောကျတယ်ဆိုတော့ရုပ်ရှင်တရုပ်ဆောင်ဖြစ်သဘောလုံးမလားဆိုပြီးသဘောကျတယ်ပေါ့အဲ့လိုသဘောမျိုးပေါ့ဒါပေမဲ့ဓာတ်ရိုက်မမီဘူးနောက်တစ်နေ့ကျမှဥက္ကာတစ်ဆင့်မီတယ်အဲ့တော့စိတ်ဝင်စားလာပေါ့စိတ်ဝင်စားလို့ရှိရင် audition တွေရှိရပေါ့အဲ့တော့ audition တွေတွေကိုဝင်ပြိုင်ပါလားလို့သူက advice လုပ်တယ်အဲ့ director အဲ့တော့သူတို့လုပ်တဲ့ audition တွေမှာဒီနိုင်ငံအထွေထွေရှိတဲ့မြန်မာမိန်းသမီးတွေလည်းပါတယ်အဲ့တော့အဲ့ဒီ audition တွေတွေကိုဝင်ပြိုင်ရတာပေါ့ဝင်ပြိုင်တော့ကံကောင်းစားနဲ့ပဲကိုရသွားတယ်ပေါ့ကိုရသွားတော့အဲ့ဒီကားမှာကအဓိကတရုတ်ဆောင်ကAcademy Trainer ပို့နောက်ပြီးတော့မင်းသားအဓိကတရုတ်ဆောင်ကချင်းဘာမစ်အမေရိကန်ချင်း actor ပေါ့လီကင်ပြီးတော့ကိုလူမင်းက supporting actor Chrissy supporting actress အဲ့ကားနဲ့ဆက်ရဖြစ်တာပေါ့အဲ့ဒီကားကတော့ feature film ပေါ့လီဒါမြန်မာနဲ့အမေရိကန်နဲ့ပထမအဦးဆုံးပေါင်းရိုက်တဲ့ joint feature film လို့လည်းပြောလို့ရတာပေါ့အဲ့ဒါကတော့လူငယ်တဲ့3နှစ်ကရိုက်ထားတယ်ရိုက်ပြီးတော့သူတို့ကpandemic မတိုင်ခင်လေးတင်မှာနေဂျုံတင်မို့စဉ်းစားလိုက်သေးတယ်အဲ့တော့ဒါကတော့သူတို့ production ပိုင်းကလေ Chrissy တို့နဲ့တော့တိတ်ကြည့်တော့မဆိုင်ဘောဒါပေမဲ့ pandemic ဖြစ်သွားတော့တင်လို့မရဘူး pandemic ဖြစ်ပြီးရနောက်ပိုင်းမှာဒီလိုနိုင်ငံရေးအခြေအနေဖြစ်တော့အခုလောလောဆယ်ကတော့ပြဖို့သူတို့အစီအစဉ်မရှိသေးဘူးနဲ့တူပါတယ်အခုဒီဆရာနာတင်ထားတဲ့မြန်မာနိုင်ငံမှာဒီအမှုပညာလုပ်ငန်းတွေပေါ့နော်ကားတဲ့တချိန်တို့ဟိုလုတ်ကင်နေတဲ့လုပ်ငန်းတွေရဲ့လုပ်ငန်းတွေကနေဆရာနာတင်လိုက်တဲ့အတွက်မြန်မာနိုင်ငံမှာဘလို့အပြောင်းလဲတွေဖြစ်သွားတယ်လို့မြင်လဲရှင်။ဒါကတော့ရုပ်ရှင်လောကတစ်ခုလုံးရပ်တန့်သွားတယ်လို့ထင်ပါတယ်။အမှုပညာလောကတစ်ခုလုံးလည်းရပ်တန့်သွားလို့ထင်ပါတယ်။ဟိုရုပ်ရှင်မင်းသားမင်းသမီးတယောက်အနေနဲ့ရုပ်ရှင်မြိုက်လို့ရှိရင်သူတို့ဘေး income နဲ့ဆက်ပြီးတော့သူတို့စာဝတ်နေရေးအတွက်ရပ်တည်မလဲပေါ့နော်။ဆိုတော့တယောက်ဆိုလဲတချင်းမဆိုရရင်ဘယ်လိုလုပ်သူတို့ရဲ့စာဝတ်နေရေးရပ်တည်မလဲပေါ့။တခြားစီးပွားရေးပိုင်းမရှိလို့ရှင်။အဲ့တော့ဟိုမြန်မာပြည်ကြီးကိုအရင်တိုင်းပြန်လည်ဖြစ်စေကြပါပြီအဲ့တော့ဒီမိုကရေစီအနှစ်သာရနဲ့ပြည့်ဝတဲ့နိုင်ငံကြီးကိုတိုင်းနဲ့ပြည်သားတိုင်းကလည်းလိုချင်နေကြပြီအမှုပညာတိုင်းကလည်းလိုချင်နေကြပြီအဲ့ဒီအတွက်ကြောင့်အားလုံးမှာတာဝန်ရှိပါတယ်ပြည်သူတွေရောဒီအမေရိကမှာရောက်နေတဲ့မြန်မာပြည်သူတွေရောအမှုပညာရှင်တွေရောအကုန်လုံးကဟိုစီးတီးလုံးလုံးနဲ့အားလုံးမှန်ကန်တဲ့တန်ဖိုးထန်နေကြပြီးတော့ဆက်လက်ပြီးတော့တောင်းဆိုသွားမယ်ဆိုရင်တော့တစ်ချိန်ကြရင်တော့အောင်မြင်မယ်လို့ Chrissy ယုံကြည်ပါတယ်။ဟုတ်ကဲ့အဲ့တော့ Chrissy လို့ပေါ့နော်အမေရိကန်မှာအခြေစိုက်တဲ့အမှုပညာရှင်တဦးအနေနဲ့အခုလက်ရှိမြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့ဒီဆရာနာသိမ့်မှုကြောင့်ပေါ့နော်အခုလိုအပြောင်းလဲတွေဖြစ်လာတဲ့အချိန်ဒီမှာကော Chrissy အနေနဲ့မြန်မာပြည်သက်တွေသိနိုင်ဖို့အတွက်အခွင့်အရေးတွေနော်မျှော်လင့်ချက်တွေရောရှိလားရှင်။ဟုတ်ကဲ့ရှိပါတယ်ဒါကတော့တစ်ချိန်ကြားလို့ရှင်တော့ online platform ပဲအသုံးချပါပဲပေါ့လေ online Facebook တို့
ဟို Zoom တို့ဘာတို့ Instagram တို့အဲ့ဒါတွေသုံးချပြီးတော့ Chris ရဲ့ကားတွေကိုလည်းနောက်ပိုင်းမှာဒီက Film Festival ရဲ့ရူကသူတို့စီမှာအရင်ပြရတယ်လीသူတို့စီမှာအရင်ပြပြီးတော့ဒီကားတွေကို public ချပြလို့ရပါတယ် Chris အနေနဲ့ message ကြီးလဲဟိုပေးပြပါမယ်နောက်ပြီးတော့ဂျီနိုင်ငံမြန်မာပြည်မှာရှိတဲ့အမှုပညာရှင်တွေရော LGBT တွေရောအကုန်လုံးဒီနိုင်ငံမှာလာပြီးတော့ Chris လို့ပဲဟိုအမှု movie industry မှာတယောက်ဆောင်မဲ့လှုပ်လှုပ် director ပဲလှုပ်လှုပ်editor ပဲလှုပ်လှုပ်အဲ့လိုလှုပ်ချင်တဲ့လူတွေအတွက်လည်းအခွင့်အရေးတွေပါတယ်ကိုနောက်ပိုင်းကြလို့ရှိရင် Chris လည်းရှင်းပြပါမယ်အဲ့တော့သူတို့ကိုလည်းအခွင့်အရေးတွေရစေချင်တယ်ဒီတိုင်းပြည်ကြောင့်အကုန်လုံးကနစ်နာနေတဲ့ဟာကိုထပ်ပေါက်တစ်ခုတော့အားလုံးရစေချင်ပါမယ်ဒါကတော့ American မှာအခြေစိုက်တဲ့ LGBTQ ဒီ transgender ပေါ့နော်ဖြစ်ရပ်တည်နေတဲ့အမှုပညာရှင် Chris ကို VOE ကဆက်သွယ်မိညံခဲ့တာပါရှင်ဟုတ်ကဲ့ Chris ရေခုလိုမျိုးVOE မြန်မာပိုင်းကိုအချိန်ပေးပြီးတော့ပေါ့နော်ဖြေကြပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ဗိုင်းချင်းအခုလို Chris ကိုအချိန်ပေးပြီးတော့မြန်မြန်ပြီးလို့လည်းအထူးကျေးဇူးတင်ပါတယ်။ VOE 1.21 တားများအားလုံးကိုလည်း Chris ကအထူးကျေးဇူးတင်ကြောင်းဒီညပြောချင်ပါတယ်။ Chris ဟုတ်ကဲ့ကျွန်တော်တို့ Wine.2 Wine.3 တွေကလည်းကျေးဇူးတင်ပါတယ်ခင်ဗျာ။စနေညဇဂဝိုင်းအစီအစဉ်မှာမြန်မာ American သရုပ်ဆောင်Chris ကိုမိုင်းချင်းနိုင်မေးမြန်းတင်ဆက်ခဲ့တာပါ VO ရဲ့ထုတ်လွှင့်ချက်နေတဲ့ပတ်သက်လို့ဝေဖန်အကြံပေးခြင်းနဲ့မိမိတို့ဒေတာတွင်မှဖြစ်ပျက်တဲ့ထူးခြားသတင်းတွေကိုပေးပို့လိုတဲ့ VO မှာတေးသချင်းတောင်းညင်ကြတယ်ဆိုရင်တော့စာရေးသားရမယ့် email လိပ်စာက burmese@voanews.com ဖြစ်ပါတယ်ခင်ဗျာတနင်္ဂနွေနေ့ဒီညပိုင်းမာတော့ဒီ VO ရဲ့အစီအစဉ်တွေထုတ်လွှင့်တဲ့အခါမြန်မာရေးဆွေးနွေးကမ်းဒီမြန်မာပြည်မှာပေးစာနဲ့သတင်းတွေကသုတစတာတွေကိုထုတ်လွှင့်ဖို့ရှိပါတယ်။အခုတော့သတင်းချင်းချုပ်ကိုဒေါခင်မျိုးသက်ကပြောပြမှာပါ။ညီတော်ကုလသမဂ္ဂရုံးချုပ်မှာကျင်းပနေတဲ့86ကြိမ်မြောက်ထူရင်းညီလာခံမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးစိုးရိမ်စိတ်ပူကြောင်းနဲ့လိုအပ်နေတဲ့အကူအညီတွေကိုပေးနေကြကြောင်းမလေးရှားနဲ့ထိုင်းအစိုးရခေါင်းဆောင်တွေကစနေနေ့သူတို့ရဲ့မင်ခွန်းတွေထဲမှာထည့်သွင်းပြောကြားခဲ့ကြပါတယ်။မလေးရှားဝန်ကြီးချုပ် Ismail Sabri Yaqub ကမြမအရေးဟာအထူးစိုးရိမ်နေရစေအခြေအနေမှာရှိနေပြီးမြမပြဿနာဖြေရှာဖို့အရေးတကြီးလိုအပ်နေတယ်လို့ကမ္ဘာနိုင်ငံတွေကိုစနေနေ့ကပြောတဲ့မင်းကွန်းထဲမှာတင်ပြခဲ့ပါတယ်။မြမနိုင်ငံရဲ့လူခွင့်အခြေအနေတွေအတွက်မလေးရှားကအထူးစိုးရိမ်နေတာနဲ့အတူဒါဟာနိုင်ငံရင်းကျန်းမာရေးဆောင်ရွက်မှုစနစ်မရှိသလောက်ဖြစ်နေမှုကြောင့်ပိုဆိုးလာဖို့ရှိတဲ့အတွက်လိုအပ်နေသူတွေစီအကူအညီတွေရောက်နိုင်ဖို့အဓိကလိုအပ်နေတယ်လို့လည်းပြောပါတယ်။ထိုင်းဝန်ကြီးချုပ် Project Chan Ocha ကလည်းစနေနေ့အတွက်ကြိုတင်ရုပ်သံမင်ကွန်းပေးဖို့ရမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးနိုင်ငံပြန်လည်သွေးစည်းရေးနဲ့ငင်းချမ်းတဲ့ဝန်ကျင်တစ်ခုကိုဖန်တီးပေးနိုင်ဖို့အတွက်တန်တမန်နီလန်းဘောင်းဆောင်ကိုတုံးပြီးပံ့ပိုးကူညီပေးမယ်လို့ပြောကြားခဲ့ပါတယ်။ဒါပြင်အာဆီယံဖွဲ့ဝင်နိုင်ငံဖြစ်တဲ့အိန္ဒိယမြန်မာနိုင်ငံအတွက်အာဆီယံခေါင်းဆောင်တွေချမှတ်ထားတဲ့အချက်၅ချက်ပါသဘောတူညီချက်အတိုင်းထိုင်းကအပြည့်အဝပံ့ပိုးပေးမှာဖြစ်ကြောင်းလည်းပြောပါတယ်။ကုလသမဂ္ဂအထွေထွေညီလာခံမှာစနေနေ့ကအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကကမ္ဘာတလွှားအကြမ်းဖက်ဝါဒဖြန့်ဖြူးရေးအတွက်အာဖဂန်နစ္စတန်မျိုးကိုအတုံးမချစေဖို့အရေးကြီးတယ်လို့သူ့ရဲ့မင်ခွန်းမှာထည့်သွင်းပြောဆိုခဲ့ပါတယ်။အာဖဂန်နစ္စတန်နိုင်ငံအတွင်းကအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်လူနည်းစုတွေကိုကူညီကြဖို့လဲကမ္ဘာခေါင်းဆောင်တွေကိုသူကတိုက်တွန်းလိုက်ပါတယ်။2000ခုနှစ်စက်တင်ဘာ17ရက်အယ်ကာဒါအကြမ်းဖက်ဆွဲဝါဒတိုက်ခိုက်မှုတွေနောက်ပိုင်းအမေရိကန်နဲ့မဟာမိတ်တွေစတင်ခဲ့တဲ့အာဖဂန်စစ်ပွဲတွေအနှစ်20ကြာမှာတပ်တွေကိုရုတ်သိမ်းဖို့အမေရိကန်ဆုံးဖြတ်ခဲ့ပြီးတဲ့နောက်ဩဂုတ်လတွင်မှာတာလီဘန်တွေထိန်းချုပ်ခဲ့တာဖြစ်ပါတယ်။တန်တမန်ရေးရညှိနှိုင်းခဲ့ပြီးတဲ့နောက်မှာကနေဒါနဲ့တရုတ်နိုင်ငံတွေမှာဖမ်းဆီးထားသူတွေကိုပြန်ပြီးလွှတ်ပေးလိုက်တဲ့အတွက်နောက်တစ်နေ့ဖြစ်တဲ့စနေနေ့မှာပဲဌာနေကိုအတီးတီးပြန်ရောက်သွားကြပြီဖြစ်ပါတယ်။ကျေးဇူးပါခင်ဗျာ။သတင်းချင်းချုပ်ကိုဒေါခင်မျိုးသက်ပြောပြခဲ့တာပါ။ဒီကနေ့မိနစ်အတွက်အစီအစဉ်ထုတ်လို့ရမှုကတော့ကိုခမောင်စုံမင်းဖြစ်ပါတယ်။အတံပိုင်းဆိုင်ရာရုပ်တံပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ဂျိုနာကမ်မင်းနဲ့Nick Ivanov တို့ဖြစ်ကြပါလေ။တနင်္ဂနွေနေ့မနက်ခင်း VOE ရဲ့အစီအစဉ်တွေကိုလိုင်းဒိုမီတာ2540 51နဲ့ကျွန်တော် VOE ရဲ့ Facebook စာမျက်နှာကပါဓာတ်ရိုက်ထုတ်လွှင့်ပေးကြတာဖြစ်ပါလေ။သောရရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးဘေးကင်းလုံခြုံတဲ့နေ့တစ်နေ့ဖြစ်နိုင်ကြပါစေ။ VOE ကိုအားပေးနားဆင်တဲ့အတွက်ကျေးဇူးပါ။ကျွန်တော်ညောင်ဝင်းအောင်ပါခင်ဗျာ။